ယနေ့သာသနာတော်နှစ်2565ခုနှစ်လူရောဟာကောစာတက္ကရ1384ခုနှစ်မဏိကာတော်က1383ခုဒီနေ့1384ခုအူကာလအခါသမယနိစံတရနေ့နိစံတရနေ့အခါကာလသမယ၌ဥပုသ္တရင်သီလစောင့်သုံးကြတဲ့တရားဓမ္မအပေါင်းသူတော်ကောင်းတို့အတွက်နေဦးကာလအခါသမယမှာကုသိုလ်ကောင်းမှုတွေနဲ့ပျော်မွေးပြီးတော့မင်္ဂလာနှစ်သစ်ဖြစ်ပါစေသောငါမင်္ဂလာရှိသောနှစ်သစ်ဖြစ်ပါစေခြင်းအကျိုးငါရည်ရွယ်ပြီးတော့ဒီနေ့ဓမ္မကထာအနည်းငယ်ဟောကြားပေးမယ်နော်ရှင်ပါဗျာဒီနေ့ဟောကြားပေးမယ်တရားတော်ရဲ့နာမည်ကလည်းတော်တော်များများတိလောက်ပါဘူးဘာတရားလဲနော်ဒီကောချစ်ဆောင်လေချစ်တယ်ဆိုရင်မပြန်ပါနဲ့တရားဘာလဲရတယ်တော့ချစ်တယ်ဆိုရင်မပြန်ပါနဲ့ပါဗျာချစ်တယ်ဆိုရင်မပြန်ပါနဲ့တရားတယ်ဘုရားတရားကောင်းကြီးလေးမှတ်ထားဦးနော်အခုကလာယူပြီဆိုရင်တချို့ကထွက်ထွက်သွားတယ်အဲဒါကြောင့်တရားနံပြီးပြန်ပြောင်းရင်ကောင်းမလားလို့ချစ်တယ်ဆိုရင်မပြေးပါနဲ့ဆိုပြီးတော့ဇွန်နေ့ကနေထွက်ပြေးသွားမှာဆိုလို့နော်ချစ်တယ်ဆိုရင်မပြေးပါနဲ့လို့တရားကောင်းနေပြောင်းရမလားမသိဘူးချစ်တယ်ဆိုရင်မပြန်ပါနဲ့တရားတော်နော်ချစ်တယ်ဆိုရင်မပြန်ပါနဲ့ဆိုတဲ့တရားတော်ကိုမဟောကြားကြသေးမီမနာကြားကြသေးမီတရားပိုင်ရှင်ဖြစ်တော်မူတဲ့သုံးလောကထွတ်တာသဗ္ဗညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဥစွာပနာမှာရှ िख ိုးခရောလိုက်ကြရအောင်ဒါကြောင့်အလုံးသောတရားနာပရိသတ်ပေါင်းသူတော်ကောင်းတို့ကကိုစီကိုငါလက်အုပ်ကလေးတွေချီးပြီးတော့မြတ်စွာဘုရားရဲ့ဂုဏ်တော်တွေကိုအာယုံပြုပြီးတော့နေကြမယ်ကရုဏာသီတလဟဒယံပညာပိဇောဒဝိဟဒာမောဟဓမ္မံသန္နရာမရလောကကရုံဝန္တေသူကတံဂတိဝိမုတ်တံကရုဏာတိတလဟဒယံမဟာကရုဏာရောမြတ်အတွင်တဖြင့်လက်လက်ပွေလာအေးမြစီပင်ကြည်လင်သောရွှေစိမ်းနှလုံးတော်လည်းရှိတော်မူပါပေထသောပညာပိဇောဒဝိဟဒာမောဓမ္မံအရဟံဓမ္မပညာတိဟုသောစီမိအယောင်ဖြင့်အဝိဇ္ဇာတိဟုသောအမိုင်းမောင်ကိုလည်းပယ်ဖြောက်တော်မူပြီးထသောအနရမရလောကကရုံလူနှင့်တကားသောတတ္တလောကအလုံး၏ညိုယုံဥခိုက်ပူတော်မူသူကိုခံယူတော်မူထိုက်သောဆရာတည်းသူလည်းဖြစ်တော်မူပါပေထသောကတိဝိမုတ်တံဒေဝမနုဿာနိရယာနှင့်ပေဒတရိဇံလာယရှိငါတံသောကတိတို့မှလည်းအထုသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံဇဂံ၆ခွန်းလူ၌ထွန်းလဲနှခွန်းကိုသာကြိုးရှိရာကိုကောင်းစွာမသွေဆိုတော်မူတတ်ပါပေထသောဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်တင်ကိုရိုတိုင်းသိမြင်တော်မူသောသုံးလောကထွတ်တတ်ပင်ညုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအဟံဖယားတပိတော်သည်အာဒရံကြွကြွနုံနုံအလွန်ယိုသေးစွာဝဏမိဂုံတော်တုံမွန်ပုံတော်မှန်လျက်ဝမ်းမြောက်ကြည်သာရှေကိုကရောပါ၏မြတ်စွာဘုရားမယံတရားဝတရားနာငါးခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝဏေဝဏမဂုံတော်တုံမွန်ပုံတော်မှန်လျက်ချီးမွမ်းတော်မနာပနာညိုလျောလက်ဆုံးမူကားရှိခိုးကြောလိုက်ကြပါကုန်ဤမြတ်စွာဘုရားသာဓုသာဓုသာဓု
သာဘုဒီနေ့နှစ်ဆန်းတရနေ့နှစ်ဦးကာလအခါသမယမှာဘုဗ္ဗတရင်သီလာစောက်တည်ကြတဲ့ဒုဒကဒကမတွေအတွက်ဟောကြားပြီးမဲ့တရားတော်ရဲ့နာမည်ကချစ်တယ်ဆိုရင်မပြန်ပါနဲ့နော်ချစ်တယ်ဆိုရင်မပြန်ပါနဲ့တဲ့တရားနာမည်ကဒီချစ်တယ်ဆိုရင်မပြန်ပါနဲ့လို့နာမည်ပေးထားတဲ့ဓမ္မကရာဒေသနာတော်ကိုဟောကြားခြင်းဦးဇင်းတို့အခုကနှစ်ဆန်းတရနေ့နော်နှင်းဟောင်းတွေကုံပြောက်လို့နှစ်သိမ့်တို့ရောက်လာတဲ့အခါသမယနှင်းဟောင်းကုံပြောက်နှစ်သိမ့်ရောက်လာတဲ့အခါသမယဖြစ်တဲ့အခါကျတော့ဦးဇင်းတို့နှစ်သိမ့်ရဲ့အကြောင်းလေးအနည်းငယ်အရင်နာကြရအောင်နော်ဦးဇင်းတို့မြန်မာလိုတော့ခေါ်ကြတယ်တင်ကြံတဲ့နော်နှင်းဟောင်းကို1380နဲ့3ခုနှစ်ကိုစွန့်ခွာတော့မယ်1384ခုနှစ်ကိုကူးပြောင်းတော့မယ်ဆိုတော့ဦးဇင်းတို့မြန်မာပြည်မှာတင်းကြံဆိုပြီးတော့ကျင်းပကြတယ်နော်တင်းကြံတင်းကြံဆိုတာဘယ်ကနေဆင်းသက်လာတာလဲဆိုရင်ပါဠိစကားလုံးလေးကနေဆင်းသက်လာတင်းကြံရဲ့ပါဠိစကားလုံးကသင်္ကန္တတင်းကြံရဲ့ပါဠိစကားလုံးကသင်္ကန္တသင်္ကန္တဆိုတာဘာပြောတာလဲဆိုရင်သင်္ကန္တဆိုတာပြောင်းရွှေ့တာသင်္ကန္တဆိုတာပြောင်းရွှေ့တာပါဗျာပြောင်းရွှေ့တာပြောင်းလဲတာကိုသင်္ကန္တမြန်မာလိုပြောတော့သင်္ကြန်တဲ့ဘာတွေပြောင်းလဲပြီးတော့ဘာတွေဘယ်ကိုပြောင်းရွှေ့သွားတာလဲဆိုရင်ဦးဇင်းတို့မဏိကဆိုရင်1380နဲ့3ခုဒီနေ့ဘာဖြစ်သွားပြီးတော့384ခုနဲ့ပါဗျာ84ခုကိုပြောင်းသွားပြီ1380နဲ့3ခုဆိုတဲ့အဟောင်းကြီးကိုစွန့်ခွာပြီးတော့1384ခုနှစ်ဆိုတဲ့နှစ်သစ်ကိုကူးပြောင်းသွားတယ်ပြောင်းရွှေ့သွားတယ်ဒါကိုသင်္ကြန်လို့ခေါ်တယ်ဟုတ်ရဲ့လားမင်းတို့မြန်မာပြည်မှာတော့သင်္ကြန်ကပြီးသွားပြီနော်ဒီနေ့ဆိုလို့ရှိရင်နှစ်ဆန်းတရနေ့နေ့ကသင်္ကြန်အတန်တည်းဂျာမင်ပြန်တက်သွားပြီလို့ပြောတယ်နော်သင်္ကြန်အတန်တည်းတကယ်တမ်းသင်္ကန္တသင်္ကြန်ဆိုတာကဒီနေ့ပဲဘာဖြစ်လို့လဲဒီနေ့မှပြောင်းရွှေ့တာကို1383ခုနှစ်ကနေ1384ခုနှစ်ကိုဒီနေ့ပြောင်းရွှေ့သွားပြီ။အဲကြောင့်ဒီနေ့ဟာသင်္ကြန်နေ့ပဲ။သင်္ကန္တဆိုတဲ့စကားလေးရတယ်။သင်္ကြန်နေ့နော်။သင်္ကြန်ဆိုတာဘာပြောတာလဲဆိုရင်ပြောင်းရွှေ့ခြင်း။ပြောင်းရွှေ့ခြင်းပြောင်းလဲနေခြင်းကိုသင်္ကြန်လို့ခေါ်တယ်။နော်။သင်္ကြန်ဆိုတာဦးဇင်းတို့မြန်မာစကားလို့ဖြစ်သွားတော့ပါဠိကနေစဉ်းစားလာတဲ့စကားလုံးကြီးမြန်မာလိုပြောရင်ပြောင်းရွှေ့ခြင်းပြောင်းလဲခြင်းပါဗျာ1384ခုနှစ်တို့ပြောင်းရွှေ့လာတဲ့အခါမှာဦးဇင်းတို့ခေါ်လိုက်တယ်နှစ်သိမပြောဘူးလားဒီနေ့ကိုပြောပါလေဗျာပြောပါလေဗျာဦးမြတ်စနှစ်သိခါကာလတမယဆိုပြီးတော့နှစ်သိလို့သုံးကြတယ်နော်နှစ်သိနှစ်ဟောင်းကိုစွန့်ခွာပြီးတော့နှစ်သိတို့ရောက်ရှိလာတယ်အတွက်ကြောင့်နှစ်သိလို့ပြောကြတယ်ပြောင်းရွှေ့လာတာကပြောင်းရွှေ့ခြင်းဆိုတဲ့သင်္ကန္တကနှစ်တွေကနေပြီးတော့နှစ်ဟောင်းတွေကနေပြီးတော့နှစ်သိတွေကိုပဲပြောင်းရွှေ့တာလား1383ခုနှစ်ကနေပြီးတော့84ခုနှစ်တို့ပဲပြောင်းရွှေ့တာမဟုတ်ဘူးဦးဇင်းတို့ရဲ့ယုံနာနှစ်ပါးသင်္ခါရတရားတွေကလည်းပဲအငြေရန်ပြောင်းရွှေ့ပြီးတော့မနေဘူးလားပြောင်းလဲနေတယ်ပြောင်းရွှေ့ပြီးတော့နေတယ်ဒါဒီလိုမျိုးအခါကာလတင်းကြံခါကာလမှာတန်ဝေကယူဖို့အင်မတန်မှကောင်းတယ်နော်တန်ဝေကယူရမယ်1383ခုနှစ်ကနေပြီးတော့1384ခုနှစ်ကိုပြောင်းလာတယ်လို့ငါတို့ရဲ့ခန္ဓာကိုယ်ကြီးကလည်းပဲပြောင်းလဲပြီးတော့မလာဘူးလားပြောင်းလဲပြီးတော့လာတယ်နှစ်နဲ့ခြီးပြီးတော့ပြောင်းလဲတာမဟုတ်ဘူးနေတိုင်းနေတိုင်းအချိန်တိုင်းအချိန်တိုင်းရက်တိုင်းရက်တိုင်းမှာမပြောင်းလဲနေဘူးလားပြောင်းလဲနေပါတယ်ပြောင်းလဲပြီးတော့နေတယ်ဒါကြောင့်အတာသင်းကြံနေမကဘူးဦးဇင်းတို့ခန္ဓာသင်းကြံပါဆင်နွှဲနိုင်အောင်ကြိုးစားရနော်ခန္ဓာသင်းကြံကတော့နေတည်နေအမြအချိန်နဲ့အမြပြောင်းလဲပြီးတော့နေတဲ့ကြောင့်ခန္ဓာသင်းကြံပါဦးဇင်းတို့တွေဆင်နွှဲနိုင်အောင်ကြိုးစားရနော်နှစ်ဟောင်းကိုစွန့်ခွာလို့နှစ်သိမ့်တို့ရောက်လာပြီဆိုရင်ဦးဇင်းတို့နှစ်သိမ့်လို့သုံးကြတယ်ဒါပေမဲ့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကြီးကရော
နှစ်အခန္ဓာအတိတ်ကြီးဖြစ်သွားသလားဦးဇင်းတို့ပြန်ပြီးတော့ကြည့်ကြည့်မယ်နော်ဦးဇင်းတို့တွေအဟောင်းကိုဆွန့်လာပြီဆိုလို့ရှိရင်အတိတ်လို့ပြောကြတယ်နော်အဟောင်းကိုဆွန့်ရင်အတိတ်ဦးဇင်းတို့တွေမနေ့က1380နဲ့3ခုနှစ်ကိုဆွန့်ခွာသွားတော့ဒီနေ့1380နဲ့4ခုနှစ်ခန္ဓာကိုယ်ကြီးအတိတ်လားအဟောင်းလားဦးဇင်းတို့တွေစစ်စစ်ရမယ်အဟောင်းကိုဇွန့်ရင်အသက်လို့ပြောတယ်။ဦးဇင်းတို့တွေလည်းရှေ့ကနှစ်တွေကခန္ဓာကြီးကိုဆွန့်လာပြီးအခုနှစ်သိမ့်မှာခန္ဓာရလာတာပဲခန္ဓာကြီးရှိနေတာပဲ။ဒါပေမဲ့ဦးဇင်းတို့ရဲ့ခန္ဓာကတော့သစ်လာသလားဟောင်းသွားသလားကြည့်ကြည့်ရတော့မယ်။ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကြီးကသစ်လာသလားဟောင်းသွားသလားဟောင်းသွားပါရဲ့ဗျာ။ဟောင်းသွားတာအသက်20ရှိတဲ့ပုဂ္ဂိုလ်ကအသက်21တို့ကူးပြောင်းသွားတယ်။ဘာဖြစ်သွားတာ21မှာအသက်ဖြစ်လာတာမဟုတ်ဘူးအဟောင်းကြီးကအနောက်မှာကျန်ခဲ့ပြီ။ပြိုပြင်းနုနယ်ခြင်းတွေကိုဆွန့်ခွာပြီးတော့အိုမင်းရင်းရော်ခြင်းတို့အိုမင်းရင်းရော်ခြင်းစီတို့ပြောင်းလဲပြီးတော့မလာဘူးလား။ပြောင်းလဲပါတယ်ဗျာ။ပြောင်းလဲပြီးတော့လာတယ်။နော်။မနေ့ကကုံဆုံးသွားတဲ့နေ့ဒီနေ့ကိုရောက်လာပြီဆိုရင်ခန္ဓာကိုယ်ကြီးကလည်းပဲပြောင်းလဲပြီးတော့လာတာပဲ။အဲ့ဒီလိုပြောင်းလဲနေတဲ့ခန္ဓာကိုယ်ကြီးရဲ့ပြောင်းလဲမှုကိုသိမြင်နိုင်မယ်ဆိုရင်အဲ့ဒါခန္ဓာသင်္ကြန်ဆင်နွှဲတာလို့နော်ခန္ဓာသင်္ကြန်ဆင်နွှဲတာခန္ဓာသင်္ကြန်ရည်တွေနဲ့ပတ်ဖြန့်ပြီးလို့ဆင်းလို့ရပါမလားမရပါဘူးဗျာမရဘူးအတိတတိတံပစဉ်ဉာဏ်နဲ့ရှင်ပြီးတော့မှသာလေခန္ဓာသင်္ကြန်ဆင်နွှဲလို့ရမယ်နော်အဲကြောင့်သင်္ကြန်ပြောင်းလဲလာပြီးတစ်နှစ်တစ်နှစ်နှစ်နှစ်ဟောင်းကိုဆွန့်ခွာပြီးတော့နှစ်တည့်တို့ရောက်လာပြီဆိုတဲ့အခါမှာဦးဇင်းတို့တို့ဒီအင်မတန်မှာတန်ဝေကယူဖို့အင်မတန်မှာအလွန်ကောင်းတယ်ဒါကြောင့်ရှိရစီရတော်ဘုရားကြီးတွေကလည်းပဲသင်ညာအာကာလတမယမှာတန်ဝေကယူနိုင်ဖို့ရန်အတွက်မိတ်တော်မူတာရှိတယ်သင်ကမန္တာဝယောဟုဒါဇိနာမရဏတန်တိကဇီဝိဒုံနာဂတိရသပင်ကိုနတာဒီနေဒီနေသင်္ကမန္တာဝယောဟုတ်တာဇိနာမရဏတန်တိကဇီဝိတုံနာဂတိရသပင်ကိုနတာတိနေတိနေသင်္ကမန္တာတက္ကရေဟောင်းတဏိညောင်းလို့မှုနှစ်သိန်းတို့ပြောင်းရွှေ၍လာခဲ့ပြီတကားပြည်စင်တို့တွေ1383ခုနှစ်ဆိုတဲ့နှစ်ဟောင်းကိုဆွန့်ခွာပြီးတော့เนาะတက္ကရေနှစ်ဟောင်းကြီးကုံသွားလို့1384ခုနှစ်ဆိုတဲ့နှစ်နှစ်ကြီးကိုပြောင်းရွှေ့ပြီးတော့လာခဲ့ပြီဝယောဟုတ်တာအသက်အရွယ်တွေကလည်းတနှစ်တည်းတနှစ်ငယ်သွားသလားကြီးလာသလားကြီးလာပါရဲ့ခင်ဗျာဘုရင်တို့ရဲ့အသက်အရွယ်ကနှစ်သိန်းတို့ရောက်လာတဲ့အသက်တွေငယ်သွားတာမဟုတ်ဘူးတဖြည်းဖြည်းနဲ့ကြီးလာတာအသက်တနှစ်ကြီးပြီးတော့လာပြီတဲ့ဇိနာဇရာစီနင်းကအိုမင်း၍လာပါပြီတကားအဲ့ဒါနေကြည့်လာတော့ခန္ဓာကိုယ်ကြီးကလည်းရက်တန့်ပြီးတော့မနေဘူးလေ။နော်။တဖြည်းဖြည်းနဲ့အုံမင်းနဲ့စီတော့ချင်းကပ်ပြီးတော့မလာဘူးလား။မလာပါဘူးခင်။လာပြီးဇိနာဇရာစီနင်းလို့အုံမင်းကလာလေပြီတကား။မရဏသန္ဓိကတေမင်းပတ်တို့တနေနီးကနီးကချင်းကပ်၍လာခဲ့လေပြီတကား။နှစ်သိန်းတို့ကူးပြောင်းသွားပြီဆိုပြီးတော့ဦးဇင်းတို့တွေအသက်တွေတိုးပြီးတော့လာသလားလူလောကကြီးမှာနေဖို့ရတဲ့အသက်တွေဆုပ်ယုပ်ပြီးတော့လာတာလားအသက်တွေဆုပ်ယုပ်ပြီးလာပါလေနေဖို့ရတဲ့အသက်တွေဆုပ်ယုပ်ပြီးတော့လာတော့အသက်တွေကြီးလာတာဒီဦးဇင်းတို့တွေနေဖို့အတွက်နှစ်တွေများပြီးတော့လာတာမဟုတ်ဘူးနေဖို့ရန်အတွက်မတည်ဖို့ရန်အတွက်หนีပြီးတော့တနှစ်တနှစ်หนีပြီးတော့လာတာမှန်ရဲ့လားမှန်ပါဗျာအဲမရဏသန္ဓိကတေမင်းဘတ်တို့တနှစ်หนีကหนีကချင်းကပ်၍လာခဲ့လေပြီတကားအနာဂတိနောင်အခါကာလတမယ၌ဇီဝိတုံအသက်ရှင်ခြင်းကရတတူတောင်းသွားပြီနော်နောက်ထပ်လက်ကျန်တတ်တန်းနေအသက်ရှင်နေထိုင်ဖို့ရန်အတွက်ဦးဇင်းတို့တွေရဲ့တတ်တန်းနေပို့တောင်းပြီးတော့မလာဘူးလားအသက်တွေလူကောင်းပြီးတော့ပါတယ်ခင်ဗျာ။ဒါပြီးတဲ့ဒီနေနေတိုင်းနေတိုင်းဘင်္ဂောနန္ဒာပြည့်စည်ခြင်းဘတ်တို့ချင်းကပ်၍လာခဲ့လေပြီတကား။နေတိုင်းနေတိုင်း
Nihongo Sunga Nidido Yaulabi Solution Bingo Neda de Yes see Jim Bado Udivido Lara de Nihongo Sunga Lo Nidido Yaulade Kama Mobu Dini Dini Nidine Nidine Udino Ya Kana Gujiga Yes see Jim Bado Tanine Tani Tayuine Matohabula Twenty five, yeah. At one Kalama, a two dele, within the Rodriga, that we got Junayam, no? Bengamanda, that hound, don't ya, she said, don't go Nilo, so that. Dagare hound, Dani, Yanglo, mo, that hound, don't ya, she said, Lego Nilo, Corde, Nede do, Yang Shui, Lage, Levi Daga. Why, oh, da, at that, a ready gale, Dani, jiga, jiga, ji, Lage, Levi Daga. Zaina Zara Sinilo, Ominga Lage Levi Daga Marana Taniga, the Mimbado, Tanin Nigan, Nigan, Chinga, you lag a Levi Daga Anagari no aga gala, the Mayana is you widow, at that you change Nijinga Rather Tanito Donga Lage Levi Daga Dine, Dine, Nidai, Nidai. Bingo nada biasi jembado chinga ga nikaywe lage lebi daga. Uzino dore da tinyang kala khadamyane padda bido taditan wiga yunay jabu no. Hobi no? Uzino do the young leather at Dinama Buddha in it. That hound don't ya? She said, Ne kunid of Yongavi, Tadana Nigar, Uzino do the Mabyong de Udali Titayam, no? Tadana Nigar, not tongue, Naya, Chausen, eh? Uzino do the Gula Nesanti and Yavisin, the Chuga, Tadana Nippa, Pione, Lutinja, Tadana Nigar, Perojama Pyona, Leswe, Kasong Labi Nijama Pyona. No? Kasong Labi Nijama, Tatong Donya Chausen Naga Nibido, Tatong Donya Chausen Chautu, Ubioma. Not Daga Bududan in Madaja. Obi Dazu in Dini Hoja Bime, Tiaro, Namiga Paredo. Mabiamane, Katuli, Hoyamatin, not Uzimbaga, Mia Piadabi. Tinesu in Mabiamane, Badugo Chibido. Badugo chite so ye, Begu Mabyaya Male. Zeno do Sinzabu Mulu Abula. Hm? As you know, chite so ye, put a piatana ego, as you know, she shall jaya on. Chite so the logama, was in a chine, kine, pokus, and Mishibau. No? Logama, Luwebibi, Nebbibi, Tadawari, the reason he webbibi, a chine, kine, Tadawasura, Mashi. Pogurima, Chine, Kinja, the Leswe, and Nagan Yahanda, Pogurima, Aria, Turo, Hongi, Matale, a Chine, Kinabe. Don't have a Dagan Tayo, a Chicago, Chini Jarabe. No? Anagan Yahanda, Pogurima, Dalin, Chichim, Munginico, Pesonino. Tajo, Logan Mashi, the Miatadawari, Chijarabe. No? Mibagale, Dadamigo, Chijabula. Adamigale, Mibago, Chijarabe, Sanimona, Chinjin, let Chijarabe. Edilo Chichi and Mew Mew, she needed a tema. No, was in order to dini, chit de suin. Chit de suin is a little shyamu. Badugo chitali. Rugo chitali, shyam, shadi mula. Adima, Adine, was in order to chichin, the young lady of chichin, Miaji, she jarred him. Mew Mew, Pombong, dot chichin, she jarred him. Eddie Chichin, Badugo chitali. Logama Brugo Chisong Lesurago Shyam. Logama Badugo Chisong Leswin. At that the man be man nati. At that the man miminet do the be man chichinsura nati logama mishibabu. Miminet do the chichin logama mishibu. Suluraga mimi kugu talayin chisome. Mimi Kogo Dali in Papito, eh? His own. No, but only Balago, Chide Luebio, Kogo Gula, Machijabu. No, Kogo Dali, a chisome, Mimi Kogo Dali, a chisome. No, we know.
ဦးဇင်းတို့မြတ်စွာဘုရားလက်ထက်ကကောသလမင်းကြီးဆိုတာရှိတယ်ကောသလမင်းကြီးကြားဘူးကြားတယ်မဟုတ်လားကြားဘူးပါတယ်ခင်ဗျာကြားဘူးပါကောသလမင်းကြီးဆိုတာမကြားဘူးတဲ့ပုံကမရှိတော့ပါဘူးเนาะသူ့ရဲ့မိဖုရားကောင်းကြီးကမန္လိကာသူ့ရဲ့မိဖုရားကောင်းကြီးကမန္လိကာပါခင်ဗျာအဲမန္လိကာမန္လိကာမိဖုရားကောင်းကြီးအရင်ကဘာလဲဆိုရင်သူကတောသူမလေးစင်းရတဲ့တောသူမလေးတော်မျိုးကြီးသူလည်းမဟုတ်နိုင်တွင်သူလည်းမဟုတ်ဘူးတောသူမလေးတောသူမလေးမန္လိကာကတဏိသောခါကာလတမယမှာသူကပန်းချံတွဲကိုသွားပြီးတော့ပန်းနေခုကရောင်းဖို့ရန်အတွက်ပန်းချံတွေသွားတဲ့ခါမှာလက်ထင်းမှာလည်းမုတ်ကလေးတွေကင်သွားတယ်အဲ့ဒီခါမှာလမ်းခုလမ်းမှာမျက်စွာဖရာကိုရန်တန်ဃာတော်တွေကိုခြံရမ်းပြီးတော့ကြွလာတာတွေ့တဲ့ခါကျတော့မန္လိကာကမျက်စွာဖရာကိုသူယူလာတဲ့မုတ်ဆွမ်းတွေကတ်တယ်မုတ်တွေကိုမျက်စွာဖရာကိုကတ်လူတွေမြတ်စွာဘုရားကိုမုတ်တွေကတ်လူတဲ့အခါမှာလဲမြတ်စွာဘုရားကချီးမြောက်တော်မူရှာတယ်မန္လိကာမြင်နေတဲ့အဲ့ဒီမန္လိကာဆိုတဲ့ပန်းသမလေးမြင်လောက်တဲ့အရက်မှာပဲတည်င်းသုံးပြီးတော့သူ့လူတဲ့မုတ်တွေကိုဖုံးပေးသုံးဆောင်တော်မူတယ်အဲ့ဒီလိုဖုံးပေးသုံးဆောင်တော်မူပြီးတဲ့အခါကျတော့မြတ်စွာဘုရားကပြုံးတော်မူတယ်တဲ့နော်မြတ်စွာဘုရားကအကြောင်းရှိမှသာပြုံးတော်မူတာပြုံးတော်မူတဲ့အခါကျတော့ရှင်အာနန္ဒကတိလို့မြတ်စွာဘုရားကိုရှောက်ထားတယ်ဘုန်းတော်ကြီးတော်မူသောနောင်တော်မြတ်ဖရာအဘယ်အကြောင်းအရာကိုမြင်ပြီးတော့ဒီလိုမျိုးပြုံးတော်မူရတာလဲဖရာလို့အရှင်အာနန္ဒကမြတ်စွာဘုရားရဲ့အလိုတော်ကိုတိလို့မေးလျှောက်တယ်နော်အဲ့ဒီမြတ်စွာဘုရားအကြောင်းမရှိဘဲနဲ့ပြုံးတော်မမူဘူးဆိုတာရှင်အာနန္ဒကတိလို့မေးလျှောက်တယ်ဒါနဲ့မြတ်စွာဘုရားကငါဖရာဒီပန်းသမလေးကိုပန္ဒမလီမန္တိတာကိုမန္လိကာကိုအကြောင်းပြုပြီးတော့ငါဖရားပြုံးတယ်။ဒါနဲ့ရှင်အာနန္ဒကသဘောပေါက်သွားပြီ။မှန်လားပါဘုန်းတော်ကြီးတော်မူသောမြတ်စွာဘုရား။ဒီပန္ဒမလီမန္လိကာကမန္လိကာလှူဒန်းတဲ့ဒီမုတ်ဆွမ်းရဲ့အကျိုးတရားတွေကဘယ်လိုမျိုးအကျိုးတရားတွေလာမလဲဖရားလို့မြတ်စွာဘုရားကိုရှောက်တဲ့အခါကျတော့မြတ်စွာဘုရားအေးတဲ့ဒီနေ့ခါကာလတမယမှာငါဖရားကိုဒီပန္ဒမလီမန္လိကာကဥဥချပြပဲမုတ်ဆွမ်းလှူဒန်းတယ်ဒီမုတ်ဆွမ်းလှူတန်းတဲ့နေ့မှာပဲကောသလတန်းရဲ့ပြည့်ရှင်ဘရင်ကောသလမင်းရဲ့မိဖုရားခေါင်းကြီးဖြစ်လိမ့်မယ်မြတ်စွာဘုရားကမိတော်မူတာစင်ရဲ့တမလေးနော်ဒီလှူတန်းတဲ့မုတ်ဆွမ်းကိုလှူတန်းတဲ့အကျိုးအတွက်ကြောင့်မန္လိကာကကောသလရှင်ဘရင်ရဲ့မိဖုရားခေါင်းကြီးဒီနေ့ဖြစ်လိမ့်မယ်မြတ်စွာဘုရားကမိတော်မူအဲ့ဒီနေ့မှာပဲကောသလမင်းကသူ့ရဲ့တူတော်မောင်အဇာတသက်တဲ့နော်အဇာတသက်အာလုံးကြားဘူးကြမှာမလားကြားပါလေမာဂီဖြစ်တဲ့ဘိဗိတာရာကိုတတ်တယ်အဇာတသက်နော်အဲ့ဒီအဇာတသက်နဲ့ကောသလမင်းကြီးနေကတူတော်တယ်သူတို့ကအမြဲတမ်းပဲဂျွာလေးတရွာကိုအကြောင်းပြုပြီးတော့သူ့ပိုင်းနဲ့ငါးပိုင်းနဲ့ဆိုပြီးတော့အမြဲတမ်းစစ်ခင်းနေကြတယ်နော်စစ်ခင်းပြီးတခါတလေမှအဇာတသက်ကနိုင်ကောသလကပြေးရတခါတလေမှကောသလကနိုင်နေအဇာတသက်ကပြေးရအဲ့ဒီနေ့မှာကျတော့ကောသလမင်းကအဇာတသက်ကိုဆစ်ရှုံပြီးတော့ထွက်ပြေးလာတာထွက်ပြေးလာတဲ့အခါပန်းဥယျာဉ်ထဲရောက်တဲ့အခါမှာပန်းဥယျာဉ်ထဲမှာပြန်တဲ့သူ့ရဲ့တပ်သားတွေမလာသေးလို့စောင့်နေတဲ့အချိန်နော်ပန်းနဲ့ပန်းဥယျာဉ်ထဲမှာစောင့်နေတဲ့အချိန်အဲ့ဒီအခါမှာပန်းသမလီမန္လိကာကပန်းခွင်းရင်တချင်းလေးတအေးအေးနဲ့ပေါ့ကောသလမင်းကြီးကိုတစ်ပင်ချင်းအောက်မှာအနားယူနေတာမြင်တဲ့အခါကျတော့အဲ့ဒီမန္လိကာပန်းသမားလေးကကောသလမင်းကြီးပြန်ချင်းကပ်ပြီးတော့ပန်းဒီနဲ့ပူဇော်တယ်။နော်အညောင်းဖြေပြောက်ခုရံနေနှိပ်ပြီးတယ်။ဒီလိုမျိုးပြုစုရိုးရာတွေပြုလုပ်ပြီးတဲ့အခါကျတော့ကောသလဘင်ကြီးကချစ်စိတ်ကြီးဝင်ပြီးတော့အဲ့ဒီပန်းသမားလေးမန္လိကာကောသူမလေးကိုတော်ကောက်လို့မိဖုရားကောင်းကြီးမြှောက်ပလိုက်တယ်အဲ့ဒီနေ့မှာ။နော်မိဖုရားကောင်းကြီးမြှောက်ပလိုက်တယ်ပေါ့နန်းတော်သူခေါ်သွားမိဖုရားကောင်းကြီးမြှောက်ပလိုက်တယ်ကျန်တဲ့မိဖုရားတွေအများကြီးပဲရှိတာမန္လိကာကအပြောကလည်းခြူတယ်အတန်ကလည်းတာယာတယ်နော်အပြုစုယူရကလည်းကောင်းတဲ့အတွက်ကြောင့်ကောသလဘရင်အသေးဆွဲဖြစ်လို့မိဖုရားခေါင်းကြီးတိုင်အောင်မြှောက်ပေးလိုက်တာဒါပေမဲ့မန္လိကာကရုပ်တော်တော်ဆိုးတယ်လို့ပြောတယ်နော်မန္လိကာရုပ်တော်တော်ဆိုးတယ်ဟုတ်ပြီအဲ့ဒီမန္လိကာပန်းသမားလေးကိုကောသလမင်းကြီးကမိဖုရားခေါင်းကြီးမြှောက်ပြီးတော့နေလာခဲ့တယ်နော်မိဖုရားခေါင်းကြီးဆိုတော့ရှိရှိသမျှမိဖုရားနေတဲ့ခေါင်ကြီးပဲ။ဘာဖြစ်လို့မိဖုရားကောင်ကြီးတိုင်အောင်မြောက်တာလဲချစ်လွန်းလို့ပေါ့။ဟုတ်ရဲ့လား။
ဘယ်လောက်ပါဗျာယောဂလေဆိုးသေးတယ်မန္လိကာကရှစ်လွန်းလို့တာလေးမိဖုရားကောင်းကြီးမြောက်ပြီးတော့ထားတာနော်အဲ့ဒီလိုမျိုးနေလာတဲ့အခါကျတော့ကိုသလမီးဟာတနေ့မှာသူ့မှာအကြံဖြစ်တယ်နော်သူတို့နှစ်ယောက်လေသာပြွင်းမှာမိတင်းပြီးတော့နေနေတဲ့အခါမှာမန္လိကာမိဖုရားနဲ့ကိုသလမင်းကြီးတူတူနေတဲ့အခါမှာကိုသလမင်းကြီးကနော်ရှစ်စကားတွေဆိုပြီးတော့ကြည်နူးကျင်တာပေါ့ကြည်နူးကျင်တဲ့အခါကျတော့မန္လိကာကမေးတယ်မန္လိကာလောကမှာဘသူကိုအချစ်ဆုံးလဲမန္လိကာချင်းနမမန္လိကာမင်းအတွက်လောကမှာဘသူကိုအချစ်ဆုံးလဲကိုသလမင်းမင်းမြတ်ကမေးလိုက်တာနော်လောကမှာဘသူကိုအချစ်ဆုံးလဲလို့ကိုသလဘုရင်ကမေးလိုက်တာခုထင်ထားမှာပေါ့နော်ကိုသလဘုရင်ကထင်ထားမှာပေါ့မန္လိကာကတောသူမလေးပန်းသမလေးငါတော်ကောက်လို့မိဖုရားကြီးဖြစ်လာတာဟုတ်တယ်မလားကောသလမင်းကြီးတော်ကောက်လို့မိဖုရားကြီးဖြစ်လာတာရွှေနှန်းဆောင်နေနဲ့ထားလို့အစစအရာရာလူလင်းသေးမရှိနော်မောင်မမိသန်နေနဲ့ချမ်းရံနေပေါင်းများစွာနဲ့ထားထားတာငါ့ကိုအကြောင်းပြုပြီးတော့မန္လိကာလေးမိဖုရားဖြစ်လာတာဧကံမုတ်ချသူကတော့ငါမေးတဲ့အခါမှာဘုရုကိုချစ်ဆုံးလဲဆိုရင်ဟောမောင်တော်ဘုရားကိုချစ်ဆုံးလို့ဖြစ်မှာဒါကောသလမင်းကြီးကတွတ်ထားတာနော်ဒါပေမဲ့မန္လိကာဖြေလိုက်တာကဘလို့ဖြေလိုက်တယ်လဲဆိုတော့မှန်လားပါရှင်မင်းကြီးတဲ့လောကမှာတဲ့ကျမအချစ်ဆုံးဟာကိုကိုပါပဲဘုရုကိုတဲ့တော့ကိုကိုပါပဲကိုကိုကိုပါပဲတဲ့ဗျာမန္လိကာကနော်လောကမှာကျမအချစ်ဆုံးကကိုကိုပါပဲတဲ့ကျမထက်ပူပြီးတော့ဖြစ်တဲ့ပုဂ္ဂိုလ်လောကမှာမရှိပါဘူးဘုရုဖြေတာတော့မန္လိကာဖြေတာပါဗျာ။အဲမန္လိကာကဖြေပေးလိုက်တာ။အဲ့ဒီခါကျတော့ဘုရင်ကိုသလကစိတ်ဆူတာကို။ तू ထင်တာကနော်မိဖေရကောင်ကြီးတင်မြောက်ထားတာငါကြောက်။ငါတော်ကောက်လို့မို့မိဖေရကောင်ကြီးဖြစ်လာတာ။အမှန်တကယ်သူချီမာကတော့ဧကံမလွဲပဲဘရုကိုချစ်ဆုံးလဲလို့မေးလာရင်မောင်တော်ဖေရကိုသလကိုချစ်ဆုံးလို့ဖြေမှာ။အဲ့ဒီလိုမို့ဖြေလာလို့ရှိရင်ဘယ်လောက်ထိချစ်တယ်လဲ။ဒါကိုကောသလမင်းကြီးကဆက်လာမှာပေါ့နော်ဘလောက်တောင်ချစ်တယ်လဲအဲဘာကြောက်ချစ်တာလဲနော်ဘယ်အထိချစ်မှာလဲဆိုတဲ့ဒီစကားကြီးကောသလမင်းကလာမှာပေါ့ဒါပေမဲ့မန္လိကာကဖြေလိုက်တာကမောင်တော်ဖခင်ကိုချစ်တယ်လို့မလားဘူးကိုကိုသားလင်အချစ်ဆုံးမှာဆိုတော့ကောသလမင်းဒီမှာပဲသူ့ရဲ့အဖြေကနောက်ထပ်မေးစရာမေးခွန်းကမရှိတော့ဘူးတိတ်တိတ်ဆိုးသွားပြီနော်ငါတော်ကောက်လို့မိဖုရားဖြစ်လာတဲ့မန္လိကာကတော်တော်ရိုင်းပြတာပဲနော်ဘုရုကိုချစ်ဆုံးလဲလို့မေးတဲ့အခါမှာအရှင်ကောသလဘုရင်မောင်တော်ဖခင်ကိုချစ်ဆုံးလို့ဖြေတင်တာမဖြေဘဲနဲ့သူ့ကိုသူသားလင်အချစ်ဆုံးမဲလို့ပြောတယ်နော်ဖြေချားနေတယ်တော်တော်ရိုင်းပြတာပဲလို့ကောသလမင်းစိတ်ထဲကနေကြံပြီးတော့ဒေါသအမျက်ကြီးထွက်လာတယ်ဒေါသအမျက်ကြီးထွက်လာတဲ့အခါကျတော့ဒါပေမဲ့သူကမန္လိကာကိုတော်တော်ချစ်တဲ့အခါကျတော့စိတ်ထဲမှာပဲမျိုးသိပ်ပြီးတော့ဒေါသတွေကိုထားတယ်အဲ့ဒီအချိန်မှာလည်းပဲမန္လိကာကတိတာပေါ့ကောသလမင်းကိုယ်တလာဘရင်စိတ်သွိုးသွားပြီးအမျက်ထွက်သွားပြီးဆိုတာသိတဲ့အခါကျတော့ပြန်ချော့တဲ့အနေနဲ့မန္လိကာကလည်းမေးတယ်မှန်လားပါရှင်မင်းကြီးအရှင်မင်းကြီးကလောကမှာဘသူကိုချစ်ဆုံးလဲနော်မန္လိကာကလည်းပဲကိုယ်တလာမင်းမေးတဲ့အတိုင်းပဲပြန်ပြီးတော့မေးလိုက်တာနော်လောကမှာဘသူကိုချစ်ဆုံးလဲတဲ့ရှင်မင်းကြီးကကိုယ်တလာဘရင်ကစိတ်ကောက်နေပြီနော်စိတ်ကောက်နေတဲ့အခါကျတော့အရင်တုန်းကတော့သူမေးလို့ရှိရင်အာမောင်တော်ဘုရားကိုအချစ်ဆုံးလို့ဖြေလို့ရှိရင်ငါ့ကိုပြန်မေးလိုက်ရင်လည်းပဲမေဘုရားကိုအချစ်ဆုံးလို့ဖြေမှာသူကဘရင်ကောသလကအခုချိန်မှာစိတ်ကကောက်သွားပြီဆိုတော့အမှားနော်သူကပဲငါမေးတဲ့မေးခွန်းကိုလာပြီးတော့ပြန်မေးနေတဲ့သူတော်မှသူ့ကိုသူအချစ်ဆုံးဆိုရင်ငါလည်းပဲငါ့ကိုငါအချစ်ဆုံးနော်ဒီလိုပဲပြန်ဖြေမယ်ဆိုတော့ကောသလကမန္လိကာကိုပြောတယ်အေးချင်းနမငါလည်းပဲငါကူငါသားလေးအချစ်ဆုံးပဲကောသလကလည်းပဲစိတ်ကောက်ကောက်နဲ့ပြန်ပြီးတော့ဖြေတာနေမှာပေါ့နော်ငါကူငါသားလေးအချစ်ဆုံးပဲတဲ့မတို့တို့နှစ်ယောက်ဖြေသွားတာငါကူငါသားလေးအချစ်ဆုံးပဲဒါနဲ့ဘယင်ကောသလကမကျေနပ်နိုင်သေးဘူးစိတ်ထဲမှာတနှုံနှုံနဲ့ခံစားနေရတာငါကတော့ထားဦးနော်ငါဖြေလိုက်တာငါကူငါအချစ်ဆုံးဆိုလို့ဖြေလိုက်တာထားဦးပေါ့ဘာဖြစ်လို့လဲငါကရှင်ဘယင်နော်နန်းတော်ထဲမှာမွေးနန်းတော်ထဲမှာကြီးပြင်းလာတဲ့ပုံကောဖြစ်လို့ငါ့ကိုငါအချစ်ဆုံးလို့ပြောတာကထောင်းဒီမန္လိကာကတော်တော်မိုက်ရိုင်းတာပဲရိုင်းဆိုင်တာပဲငါတော်ကောက်လို့မိဖုရားဖြစ်လာတာငါ့ကိုအချစ်ဆုံးလို့
မဖြေဘူးပဲနဲ့သူ့ကိုသူသားလည်းချစ်ဆုံးလို့ဖြစ်တယ်ဘယင်ကတနှုံနှုံနဲ့စိတ်ထဲမှာခံစားနေရတယ်အဲ့ဒါနဲ့မကျင်နဲ့သီးလို့မှုမန္လိကာကိုထပ်ပြီးတော့မေးတယ်နော်ခနဲ့တဲ့သဘောမျိုးနဲ့ပေါ့မန္လိကာကပြရဏမြတ်သုံးပါးမှာကြည်ညိုတဲ့ပုံကိုဖြစ်တဲ့အခါကျတော့ဘယင်ကောသလကထပ်မေးတယ်မန္လိကာတဲ့မင်းကိုကိုကိုအချစ်ဆုံးလို့ပြောတယ်တဲ့ဟုတ်ကောဟုတ်ရဲ့လားမင်းယရဏသုံးပါးကိုအချစ်ဆုံးမဟုတ်ဘူးလားဘယင်ကောသလကထပ်ပြီးတော့မေးတာနော်နာနုတေတီနိယရဏာနိပိယတရာနိတဲ့မန္လိကာချင်းနမမန္လိကာတေတင်သည်တဲ့တီနိယရဏာနိဖယယရဏတရားယရဏတန်ဃာယရဏဆိုတဲ့ယရဏမြတ်သုံးပါးတို့ကိုပိယတရာနိပို့ပြီးတော့ချစ်တာမဟုတ်ဘူးလားတဲ့ယရဏသုံးပါးတို့ကိုပို့ပြီးတော့ချစ်တာမဟုတ်ဘူးလားတဲ့ကောသလရှင်ဘရင်ကမန္လိကာကိုမေးလိုက်တာယရဏသုံးပါးတို့ကိုပို့ပြီးတော့ချစ်တာမဟုတ်ဘူးလားလို့မေးလိုက်တယ်မန္လိကာဖြေလိုက်တဲ့အဖြေလေးကအင်မတန်သဘောကျစရာကောင်းတယ်ယရဏတယပါဟံဒေဝအတ္တနောတကဒုက္ခမောက္ခဒုက္ကင်္စပဋ္ဌယံတိတံပိယာမိတသမအတ္တမိပိယတရောဒေဝအရှင်မင်းကြီးအဟံကျွန်ုပ်သည်ယရဏတယံပိဖယတယတံဃာယရဏမြတ်သုံးပါးကိုအတ္တနောမိမိဤတက္ကဒုက္ခံနပြီးချမ်းသာကို၎င်းမောက္ခဒုက္ခံတန်တရာမှလွတ်မြောက်ခြင်းချမ်းသာကို၎င်းပဋ္ဌယံဒီတောင်းတလျက်တံပိယာမိဖြစ်ပါ၏မှန်လားပါရှင်မင်းကြီးတဲ့ကျွန်တော်မျိုးမဟာယရဏသုံးပါးကိုချစ်တယ်ဆိုတာကလည်းပဲတကဒုက္ခလို့ဆိုတဲ့နတ်ပြည်ချမ်းသာရဖို့မောက္ခဒုက္ခလို့ဆိုတဲ့တန်တရာကနေပြီးတော့လွတ်မြောက်ဖို့ရန်အတွက်ယရဏသုံးပါးကိုချစ်တာပါမာလိကဖြေသွားတာနော်ယရဏသုံးပါးကိုချစ်တာမှန်ပါတယ်တဲ့ဒါပေမဲ့ယရဏသုံးပါးကိုချစ်တယ်ဆိုတာသူကောင်းတဲ့ဘဝကိုရောက်ဖို့ရန်အတွက်နောက်ပြီးတော့တန်တရာကလွတ်မြောက်ဖို့ရန်အတွက်ချစ်တာပါတဲ့ဆိုလိုတာကပါလေယရဏသုံးပါးကိုချစ်တယ်ဆိုတာလည်းပဲနတ်ပြည်ကိုရောက်ချင်လို့ကိုကိုကိုနတ်ပြည်ကိုရောက်ဖို့ရန်အတွက်ယရဏသုံးပါးကိုချစ်တယ်တန်တရာကနေပြီးတော့မိမိလွတ်မြောက်ဖို့ရန်အတွက်ယရဏသုံးပါးကိုချစ်တယ်ဟာကိုအကြောင်းကြောင့်ချစ်တာလားသူများအကြောင်းကြောင့်ယရဏသုံးပါးကိုချစ်တာလားကိုအကြောင်းကြောင့်ချစ်တာပါဗျာကိုအကြောင်းကြောင့်ယရဏသုံးပါးကိုချစ်တာတို့တွေလည်းပဲဦးဇင်းတို့ယရဏမြတ်သုံးပါးကိုကိုယ်ွယ်စည်းကပ်ကြတယ်ဘာဖြစ်လို့လဲနောက်ဆုံးပြောမယ်ဆိုရင်အပင်မကြချင်ဘူးအပေမချချင်တာကယရနာသုံးပါးကိုအပေမချချင်တာလားကိုကိုကိုအပေမချချင်တာလားကိုကိုအပေမချချင်တာပါဗျာကိုကိုကိုအပေမချချင်လို့ဦးဇင်းတို့တွေချစ်ကြယရနာသုံးပါးဒါကြောင့်ဒါသမားထို့ကြောင့်မေကျွန်ုပ်ဒီအတ္တဝမိမိကိုကိုသာလင်ပြရတော်အချစ်ဆုံးပါပဲဣတိတောမန္လိကာဒေဝီမန္လိကာမိဖယားကြီးသည်ကောသလံဘယင်ကောသလကိုအဝောဇာအာဟာကောင်းစွာမသွေအဖြေပေးခဲ့လေတည်မန္လိကာမိဖယားကမှန်လားပါဘယင်မင်းကြီးရတနာသုံးပါးကိုကျွန်တော်မျိုးမှချစ်တယ်ဆိုတာကလည်းပဲကိုယ်အတွက်ကြောက်တာလည်းချစ်တာပါတဲ့သူများအတွက်ကြောက်ချစ်တာမဟုတ်ဘူးတဲ့ကိုယ်အကြောင်းကြောက်တာလည်းချစ်တဲ့အတွက်ကြောင့်ရတနာသုံးပါးကိုချစ်တာကကိုယ့်ကိုယ်ကိုချစ်တာပါပဲရတနာသုံးပါးကိုချစ်တယ်ဆိုတာကိုယ့်ကိုယ်ကိုချစ်တာပါပဲတဲ့ဘာဖြစ်လို့လဲကိုယ်အကြောင်းကြောက်မှန်ရဲ့လားဦးဇင်းတို့တွေမိဘတွေတာသမီတွေကိုမှန်ပါပါဗျာမိဘတွေသားသမီးကိုမချစ်ကြဘူးချစ်ပါတယ်ခင်ဗျချစ်တာပဲချစ်တာလေဘာလို့ဒါဆိုရင်သားသမီးကိုမိဘတွေချစ်ကြတယ်ဆိုတော့တောင်းတမှုလေးတော့စိတ်ထဲမှာတော့ရှိကြသေးတာပဲမြတ်စွာဘုရားကအင်ကုန်တို့မှာဆိုလို့ရှိရင်အာမိဘတွေရဲ့မျှော်လင့်ချက်ဆိုပြီးတော့သားသမီးတွေပုံမှာမိဘတွေရဲ့မျှော်လင့်ချက်ဆိုပြီးတော့၅မျိုးခေါ်တော်မူကြတာရှိတယ်ထားတော့နောက်ဆုံးလေလေပြောမယ်ဆိုရင်ကိုယ့်ရဲ့သားသမီးကိုချစ်တယ်ဆိုတဲ့မိဘတွေချစ်တယ်ဆိုလည်းပဲမျှော်လင့်ချက်လေးနည်းနည်းတော့ရှိနေကြသေးတာပဲငါတို့တွေအသက်ရွယ်ကြီးသွားတဲ့အခါမှာဒီသားလေးတွေတမီးလေးတွေကငါတို့ကိုပြန်လဲပြီးတော့စောက်ရှောက်ကြလိမ့်မယ်တွင်းမွေးကြလိမ့်မယ်ဆိုတဲ့မျှော်လင့်ချက်လေးတွေမပါကြဘူးလား
ပါတယ်ခင်ဗျညှော်လင်းချက်လေးတွေရှိနေတဲ့အတွက်ကြောင့်ချစ်တယ်ဆိုတာကလည်းပဲသားသမီးကိုချစ်တယ်ဆိုတာကလည်းပဲကိုယ့်ရဲ့ညှော်လင်းချက်ရှိနေသေးတာပဲနော်ဇနီးမယားသမီးသားတွေလည်းပဲချစ်ကြတာပဲမိဘသားသမီးကလည်းပဲမိဘကိုချစ်တာပဲနော်ဒါပေမဲ့ကိုယ့်အတွက်ညှော်လင်းချက်လေးတွေရှိကြတာပဲဇနီးမယားသမီးခင်မှုတွေလည်းပဲတဦးပေါ်တဦးချစ်ကြတာပဲကိုယ့်အတွက်ညှော်လင်းချက်လေးပဲဒီနေ့တို့တေချာစဉ်းစားကြည့်ပါနော်တေချာစဉ်းစားကြည့်ပါတယောက်နဲ့တယောက်တဦးနဲ့တဦးချစ်ကြတယ်ကြိုက်ကြတယ်လို့ပြောနေကြတာနော်သူ့ရဲ့ချမ်းသာကောင်းရွတ်ကိုလိုလားတတ်ခြင်းသာထက်ဆိုင်ကိုကိုကိုစိတ်ချမ်းသာဖို့တကယ်လိုလားကြတာတေချာစဉ်းစားတော့ဦးမှာဘက်တရီကလည်းအသေးမရှိတော့လို့ဒီလောက်လေးပဲအရေးမွက်လေးပဲပြောကြလိမ့်မယ်နော်ထားပါတော့ချစ်သူနှစ်ယောက်ရှိတယ်ဆိုလို့ရှင်ဦးဇင်းတို့တို့ဒီကောင်လေးကကောင်မလေးကိုချစ်တယ်ဒါဘာဖြစ်လို့ချစ်တာလဲသူ့ကိုညင်နေရရင်ကျေနပ်နေလို့သူ့ကိုချစ်နေရရင်ပူပါဖြစ်နေတယ်ကျေနပ်နေတယ်ပျော်ရွှင်နေနေလို့ပါဗျာမှန်ရဲ့လားမှန်ရဲ့လားပါဗျာဘာလို့အကြောင်းကြောင်းလဲနောက်ဆုံးပြန်ချုပ်ရင်ကို့အကြောင်းမှန်ပါကို့အတွက်ကြောက်ပဲကို့များကိုချစ်တာကို့အတွက်ကြောက်ပဲချစ်တာမှန်ရဲ့လားတင်ပါဗျာတင်ပါဗျာမှန်ပါဗျာမှန်ပါဗျာအဲသူ့ကိုမြည်နေရရင်ဒစိမ့်စိမ့်ကြည်နေရလीဒစိမ့်စိမ့်ချစ်နေပဲဘာဖြစ်လို့လဲဒစိမ့်စိမ့်ကြည်နေရလीဒစိမ့်စိမ့်ကိုမှာပီတိတွေဖြစ်နေပဲကိုမှာပျော်ရွှင်နေရတာပဲမှန်ရဲ့လားမှန်လားပါဗျာဒီမကြီးတော်တည်နေဖြစ်ဘူးသလားတွေးဘူးသလားအဲ့လိုမျိုးဟင်တွေးဘူးပါဦးဗျာမတွေးဘူးတဲ့နော်ကိုကိုသားလीအခြေဆုံးပဲသူများကိုချစ်တယ်ဆိုတာကဦးဇင်းတို့တွေဘာလဲကိုယ့်ရဲ့စိတ်ချမ်းသာမှုကိုယ့်ရဲ့ကြည်နပ်မှုတွေဖြစ်စေခြင်းလို့ပဲချစ်ခြင်းကြလို့ဒါကြောင့်နောက်ဆုံးသူတစ်ပါးကိုချစ်တယ်ဆိုတာလည်းပဲဘာကြောက်လဲခုခုကိုချစ်လို့ပဲဒီလောက်လေးပဲသွားကြရအောင်ဟုတ်ပြီနော်ဒါဆိုလို့ရှိရင်ဦးဇင်းတို့တွေဘယ်သူကိုချစ်ဆုံးလဲဆိုရင်ဘယ်လိုဖြစ်မလဲကိုကိုကိုချစ်ဆုံးပါဗျာအဲကိုကိုသားလည်းချစ်ဆုံးနော်ဒါဆိုရင်ရပြီကိုကိုတားလင်းအချစ်ဆုံးနောက်တစ်ခုမေကွန်လေးရှိသေးတယ်ဘသူကအချစ်ဆုံးလဲလို့မေးလာရင်ဦးဇင်းတို့တွေပြဖြေလဲရှိအောင်ခုနကတော့ဘသူကိုအချစ်ဆုံးလဲချစ်ဆုံးလဲဘသူကိုအချစ်ဆုံးလဲဆိုရင်ကိုကိုကိုတားကိုကိုတားအချစ်ဆုံးပါဗျာကိုကိုတားလည်းရင်အချစ်ဆုံးဘသူကအချစ်ဆုံးလဲဒီမေကွန်လေးကိုလည်းအဖြေရှာရမှာဘသူကအချစ်ဆုံးလဲဆိုလို့ရင်ဘသူကတားလည်းအချစ်ဆုံးပါအဲဟုတ်ပြီဘသူကအချစ်ဆုံးလဲဆိုလို့ရှိရင်ဦးဇင်းတို့တည်းတော့ကိုကိုဘသူကအချစ်ဆုံးလဲဆိုမိဘနှစ်ပါးငယ်ကြီးသားတွေပါတယ်တာပြီးတော့ရှိခုမရင်နဲ့နော်ဘသူကအချစ်ဆုံးလဲဆိုရင်မိဘနှစ်ပါးဦးဇင်းတို့တည်းမဟောတရပညာကြီးကြတယ်မလားနော်မဟောတရပညာကြီးသူရဲ့ရှင်ဘရင်ကြီးကရှင်ဘရင်ကြီးကိုထီဆောင်နှက်သားကမေးတယ်ထီဆောင်နှက်ကမေးတယ်ဘီမင်းကြီးတဲ့နော်ကိုနှုတ်နော်ခြေတော်ဒီနဲ့ကန်နေလက်ဒီနဲ့ကုတ်ခဲ့တယ်နော်နှုတ်နဲ့လည်းပဲဗဇက်နဲ့လည်းပဲကြိုက်တယ်ခြေတော်လက်နှုတ်ဒီနဲ့နှိပ်ဆက်နေပါတော့လဲပဲတဲ့နော်အချစ်မပြတ်တာဘာလို့လဲတဲ့နော်အချစ်မပြတ်တာဘာလို့လဲတဲ့ဘသူကအချစ်ဆုံးလဲလို့မေးတာမမဘယင်မင်းကြီးကမသိဘူးเนาะထီဆောင်နဲ့မေးတဲ့မေခွန်းရဲ့အဖြစ်ကိုမသိဘူးမသိတဲ့ခါကျတော့မဟောတရာပညာရှိကိုသွားပြီးတော့ချင်းကတ်ရတာပေါ့မေးမြန်းရတာပေါ့เนาะမဟောတရာပညာရှိကိုသွားပြီးတော့ချင်းကတ်တဲ့ခါကျတော့မဟောတရာပညာရှိကပြောတယ်အေးမှန်လားပါရှင်မင်းကြီးတဲ့เนาะခြေတော်ဒီနဲ့လဲကန်နေလက်ဒီနဲ့လဲကုတ်ဖဲ့တယ်ဗဇက်ကလဲကြိုက်တယ်တဲ့ဒါပေမဲ့အချစ်မပြတ်ပဲနဲ့ဆက်ပြီးတော့ချင့်နေတာမိဘနှစ်ပါးပါပဲ။ဦးဇင်းတို့ငယ်ရွယ်စဉ်အခါကာလမိခွင်ရဲ့ရင်ခွင်ထဲမှာနေတဲ့အခိုက်အတန့်ခြေထောက်တွေနဲ့မကန်ဘူးလား။ကမ္မရယ်ဗျာ။မိဘရဲ့ရင်ဘကိုခြေထောက်တွေနဲ့ကန်နေလက်တွေနဲ့နော်လက်နှစ်ဖက်နဲ့မျက်နှာတွေကိုဆွဲကုတ်တယ်။ဇပင်းတွေကိုဆွဲစောင့်ဆွဲတယ်။ဒါပေမဲ့မိဘတွေအချစ်ပြတ်ရဲ့လား။ဖြစ်ပါဘူး။စိုးလိုက်တဲ့ကောင်လေးမိုက်လိုက်တဲ့ကောင်လေးငါ့ကိုကန်ရသလား။နော်ငါ့ကိုကုတ်ဖဲ့ရသလားဆိုပြီးတော့မိဘတွေစိတ်ထဲမှာညှို့ညင်သွားသလား။ညှို့ညင်မအောင်ပြ။ညှို့ညင်သွားဘူး။
เนาะอฉิติตองตูลาติเดงาตาลีกางาโกกั่นเนงาตะมีลีกางาโกกั่นเนงาตะมีลีกางาเยป้าโกซ้วยเสิดเดซูบิรอมีบะดิตาตะมีรีเยอโปมาอฉิติตองมาตูบิรอมะลาบูลาလာပါတယ်ဗျာအချစ်တွေတော့ဘူးသွားတယ်အချစ်မပြတ်ဘူးကိုရင်တို့ငယ်ရွယ်ချင်းကာလမှာဗဇက်ကလည်းအငိမ့်နေမှာမဟုတ်ဘူးဟိုကိုက်ဒီကိုက်နဲ့မိဘရဲ့ခန္ဓာကိုယ်ကိုလိုက်ကိုက်ပြီးတော့နေတယ်ဒါပေမဲ့မိဘကတော့အချစ်မပြတ်ဘူးမိခင်မှမဟုတ်ဘူးဖခင်လည်းပဲထို့တူပဲမှန်ရဲ့လားအဆုလို့ရှိရင်မိမယ်ဘသူကအချစ်ဆုံးလဲကိုကိုဘသူကအချစ်ဆုံးလဲမိဘနဲ့မိဘနဲ့ပါဗျာမိဘနှစ်ပါးပြင်เยเยจีออลิเนาะง่าโกอฉิซงกามีบะ2บาเว Facebook บนมาตินพี่ออบลิมันเยล่ะเนาะผิดละเดนะโกไปจีจาโกเนาะบะตุโกอฉิซงเลโลมีลายิงโกโกมาเลยิงอฉิซงบะตุกะอฉิซงเลซูยิงมีบะ2บามีบะ2บาอฉิซงมาพะมีบะ2บากาအခြေဆုံးဟုတ်ပြီနော်မိဘနှစ်ပါးကအခြေဆုံးပဲဦးဇင်းတို့တို့တွေဒါလေးတွေသိထားရမယ်ဒါဆိုလို့ရှိရင်ကိုကိုကိုအခြေဆုံးဆိုတာလည်းတည်သွားပြီပေးထားတဲ့တရားကောင်းခြင်းကဘာတဲ့တော့စစ်တယ်ဆိုရင်မပြန်ပါနဲ့ဆိုရင်မပြန်ပါနဲ့အခြေဆုံးပုံကိုတည်သွားပြီအခြေဆုံးပုံကိုဒီမိမိကိုယ်တိုင်ပဲမိမိကိုယ်ကိုချစ်သလားတကယ်ချစ်သလားမချစ်ဘူးလားမိမိကိုယ်ကိုချစ်တယ်ဆိုရင်မိမိကိုယ်ကိုချစ်တယ်ဆိုရင်ဘာလဲတော့မပြန်ပါနဲ့ချစ်တယ်เนาะဦးဇင်းတို့တွေအခုတင်းညာခါကာလတမယနှစ်ဆန်းတည့်ရက်နေ့ရောက်လာပြီဆိုတော့တင်းညာကာလယုံပည့်ရက်တွေလည်းပုံသွားပြီထင်တယ်เนาะယုံပည့်ရက်တွေပြင်ခါကြတော့အလုတ်တမားတွေအလုတ်လုတ်တဲ့လူတွေဆိုရင်တင်းညာကာလမှာအလုတ်တွေပိတ်တော့မိမိတို့ရဲ့ဆံရဆံရအင်အသီးသီးနေရတီကိုမွေရတီကိုပြန်ပြီးတော့ချစ်တဲ့ခင်တဲ့သူတွေနဲ့အတူတကွာနေထိုင်ကြတယ်အခုလိုတင်းညာကာလပြီးသွားပြီဆိုတော့ယုံနေပြန်ဖွင့်မယ်ဆိုတော့မပြန်ရတော့ဆိုင်ရာဆိုင်ရာလုပ်ငန်းတွေရှိရာနေရာဌာနကိုမပြန်ကြရဘူးလားပြန်ရပါတယ်ခင်ဗျာပြန်ရတာပဲနော်အိမ်ကနေပြီးတော့ပြန်ပြီးတော့ခွဲခွာသွားရတော့မယ်ဒီနေ့ကမပြန်ပါနဲ့ချစ်တဲ့ဆိုရင်မလုပ်တာတော့ချစ်တယ်ဆိုရင်မပြန်ခိုင်းဘူးဦးစင်းကမပြန်ခိုင်းဘူးပြန်ပါနဲ့ပြန်ဟုတ်ချစ်တယ်ဆိုရင်မပြန်နဲ့ချစ်တယ်ဆိုတာကပုံမှန်ရှိနေတဲ့ဇနီးခင်မွန်းသားတွေသမီးတွေမိဘတွေကိုချစ်တယ်ဆိုရင်မပြန်ခိုင်းတာမဟုတ်ဘူးမှန်ရဲ့လားနော်ချစ်လို့ပဲမိမိတို့တွေအလုတ်ပိတ်တော့အိမ်ကိုပြန်လာကြတာပဲလေဟုတ်တယ်မလားအိမ်မှာရှိတဲ့ဇနီးမယားသမီးသားတွေမိဘဆွေမျိုးခင်မွန်းတွေကိုချစ်ကြလို့အိမ်ကိုပြန်လာရပြီနော်ပြန်လာကြတယ်တင်းညာလဲပြီးတော့ပြန်ကြတော့မယ်ရှိတဲ့အနေအားဌာနကိုပြန်သွားရတော့မယ်မပြန်နဲ့မပြန်ကြနဲ့မပြန်အလုတ်ပြုတ်မှာပေါ့ဟုတ်တယ်မလားဦးဇင်းတို့ဒီမှာပြီးထားတဲ့တရားကောင်းခြင်းကချစ်တယ်ဆိုရင်ကိုကိုကိုချစ်တယ်ဆိုရင်မပြန်ပါနဲ့တဲ့ဘယ်ကူမပြန်ရမှာလဲဘယ်ကူမပြန်ရမှာလဲအိမ်ကိုမပြန်ရမှာဘယ်ကိုမပြန်ရမှာတော့ဘယ်ကိုမပြန်ရမှာတော့ဖယ်လေးပါပါကိုကိုဖြစ်တယ်ဆိုရင်ကိုအိမ်ကိုမပြန်နဲ့မပြန်နဲ့ဆိုတာဘယ်ကိုမပြန်ခိုင်းတာတော့အိမ်ကိုမပြန်ခိုင်းတာအိမ်တော်မှာသူများအိမ်လားကိုအိမ်လားကိုအိမ်မှာပြန်ဟာအင်းကိုမပြန်ခိုင်းတာဟာဒီကိုကြီးဘာလို့လုပ်ရင်ငါတို့ပြဿနာတွေတော့ရှားပြီးချင်းနေနော်ကိုကိုကိုချစ်တယ်ဆိုရင်ကိုအိမ်ကိုမပြန်နဲ့ငါတို့မပြန်တော့ဘယ်မှာနေမှာတော့လမ်းမှာနေရမှာလားဒီဘုန်းကြီးသူများနိုင်ငံမှာနေပြီးတော့နော်မြန်မာပြည်မှာနေတယ်ဆိုလို့ရှိရင်လည်းသူ့เจ้าကွာနေရင်လည်းတော်သေးတယ်အခုကသူများနိုင်ငံမှာငါတို့လိုက်ပြီးတော့လည်းမနေနိုင်ပါဘူးအိမ်မပြန်နဲ့ဆိုတော့နော်အိမ်မပြန်နဲ့ဘယ်အိမ်လဲဆိုရင်ဦးဇင်းတို့ရဲ့ကိုပိုင်အိမ်ကြီးစန္ဒရောအပါယသဟတကဂိယတတိလာစန္ဒရော၄ပါးကုန်သောအပါယအဘေဘုံတို့သည်တကဂိဟတတိတာမိမိတို့ရဲ့ကိုယ်ပိုင်အိမ်ကြီးနဲ့တူတယ်မြတ်စွာဘုရားကစန္ဒရောအပါယ
ငရေတလိဆံပြိဒာအဒူရကဲလို့ဆိုတဲ့အဘယ်လေးဘုံတို့ဒီတကငရတတိသာမိမိတို့ရဲ့ကိုပိုင်အိမ်နဲ့ဗျာကိုပိုင်အိမ်ကြီးနဲ့တူတယ်တဲ့အဘယ်လေးဘုံကဘာနဲ့တူတော့ကိုပိုင်အိမ်ကြီးနဲ့တူပါတယ်ကိုပိုင်အိမ်ကြီးနဲ့တူတယ်တဲ့အဘယ်လေးဘုံကကိုပိုင်အိမ်ကြီးနဲ့တူတယ်စတာရောအပါယတက္ကဂေဟတတိတာအပေလေးပုံကြီးကကိုပိုင်အိမ်ကြီးနဲ့တူတယ်။ဘာဖြစ်လို့လဲတတဝါတွေနော်ဘွားတကူရလာပြီဆိုရင်တတဝါတွေများသောအဖြစ်ဘယ်ကိုသွားကြတယ်လဲဆိုရင်ကောင်းတဲ့ဘုံနဲ့မကောင်းတဲ့ဘုံဘယ်ဘုံကိုသွားကြတာများတယ်လဲ။ဟင်တည်ပြီးမကောင်းတဲ့ဘုံကိုသွားကြတာများသူကဘုရားကဥပမာလေးပြီးထားတယ်။တခါသောကာလမှာဦးသိန်းကဒီနေ့ကိုနစ်စံတရနေ့မှာစပယ်ရှယ်ကိုခေါ်မယ်ဆိုပြီးတော့ကြံလာတာเนาะချစ်တယ်ဆိုရင်မပြန်ပါနဲ့ချစ်တယ်ဆိုရင်မထွက်ပြေးပါနဲ့ဆိုတဲ့တရားယွေးလာတဲ့အခါကျမှမီးပြတ်တယ်အားကလည်းမရှိတော့အားရပါရခေါ်မယ်ဆိုပြီးတော့တရားနဲ့ပြန်ချုပ်ထားတာเนาะချစ်တယ်ဆိုရင်မပြေးပါနဲ့ဆိုတော့တဏှာကြီးကြော်လဲခေါ်မှာပဲနှစ်နာရီကြော်လဲခေါ်မှာပဲတရားကိုချစ်တယ်ဆိုရင်ထွက်မသွားကြနိုင်ဘူးเนาะဟုတ်ပြီတရားပါဘုရားအားကုန်သွားလို့ရှိရင်ဦးသိန်းဒီမှာဖုန်းနဲ့ဆက်ပြီးတော့ခေါ်ရတာပေါ့နော်ဒီမှာဘုရားဟုတ်ဘုရားမြတ်စွာဘုရားကအခါတစ်ပါးမှာယဟန်တော်တွေကိုဥပမာလေးနဲ့ပြီးတယ်မြေကြီးပေါ်ကမြေမှုန်လေးတွေကိုလက်မလေးပေါ်လက်မလေးနဲ့ကောက်ယူပြီးတော့မြတ်စွာဘုရားကချစ်သားတို့တဲ့ငါဘုရားရဲ့လက်မပေါ်မှာရှိနေတဲ့မြေမှုန်လေးနဲ့ဟောဒီမဟာပထဝီမြေကြီးမှာရှိနေတဲ့မြေမှုန်လေးဘယ်ဟာကများတယ်လဲဘုရားနာပရိသတ်ကြီးမြတ်စွာဘုရားရဲ့လက်ပေါ်မှာရှိတဲ့မြေမုံနဲ့မဟာပထဝီမြေကြီးနဲ့ဘယ်ဟာကများတော့မဟာပထဝီမြေကြီးကများပါတယ်ခင်ရှားနေတာပဲနော်ထင်ရှားနေတာပဲဒါကြောင့်ဦးဇင်းတို့တွေမြတ်စွာဘုရားကအဲ့ဒီလိုမျိုးမိတ်တော်မူပြီးတော့မှန်အေးချစ်သားတို့တဲ့ဒီလိုမျိုးပဲတဲ့လောကမှာတတ္တဝါတွေနော်ကောင်းတဲ့ဘုံဘဝကနေပြီးတော့ဒီလွန်ပြီးတဲ့နောက်ကောင်းတဲ့ဘုံဘဝကိုရောက်တဲ့တတ္တဝါတွေကငါဖះရဲ့လက်သေးခွန်ပေါ်ကညူမုံလောက်ပဲရှိတယ်တဲ့မြတ်စွာဘုရားကနော်ဒီလွန်ပြီးတဲ့နောက်မကောင်းတဲ့ဘုံဘဝကိုရောက်ကြတဲ့တတ္တဝါတွေကဟောဒီမဟာပထဝီမြေကြီးကမြေပမာဏလောက်ရှိတယ်တဲ့မြေမုံတွေပမာဏလောက်ရှိတယ်တဲ့မြတ်စွာဘုရားကမှန်ရဲ့လားပါရဲ့ပြေလွန်ပြီးတဲ့နောက်တတဝါတွေဘာဖြစ်လို့ကိုယ့်အိမ်ကိုပြန်ကြရတာပဲเนาะဦးဇင်းတို့တွေငရဲတိဆန်ပြိတ္တာအသူရကယ်ဆိုတဲ့ဘုံကြီးကဘာဖြစ်လို့ကိုယ့်အိမ်နဲ့တူတာလဲဆိုရင်ဦးဇင်းတို့အမြဲတမ်းနေကြလို့เนาะခဏခဏနေကြလို့ပဲအဘယ်လေးဘုံကရောက်လာတယ်လူပြည်ရောက်လာတယ်လူပြည်မှာမကောင်းမှုဒုစရိုက်အာကုသူတွေကိုပြုတ်ပြီးတော့မကောင်းတဲ့အမှုလုပ်ငန်းတွေကိုပြုတ်ရင်ဘယ်ပြန်သွားရမှာတော့အဘယ်လေးဘုံပြန်သွားရမှာပဲเนาะလူပြည်ကနေ냅ပြီးရောက်냅ပြီးมาလဲပဲဒီတိုင်းပဲကုသိုလ်ကောင်းမှုတွေကိုမလုပ်ပဲနဲ့မေးလေရောပေါ့ဆပြီးတော့နေလို့တည်လွန်ပြီးရင်အပေပြန်သွားကိုအထက်နဲ့ဂျမပြည်တွေကိုသွားအောင်မလားဂျမပြည်တွေကိုသွားရင်လဲပဲเนาะဂျမပြည်မှာတဝင်းဝင်းဝက်ဆက်ချင်းမှာတရှုပ်ရှုပ်ကြားဘူးကြတယ်မဟုတ်လားဂျမပြည်မှာတဝင်းဝင်းဝက်ဆက်ချင်းမှာတရှုပ်ရှုပ်ဂျမကြီးတွေတည်ပြီးတဲ့နောက်မှာဆိုရင်လဲပဲဦးဇင်းတို့တွေဘဝတွေခြားပြီးတော့တလိษံတွေလည်းဖြစ်နိုင်သေးတယ်ဝက်တွေလည်းဖြစ်နိုင်သေးတယ်တိုက်ရိုက်တော့မဖြစ်နိုင်ဘူးပေါ့နော်ဒါဦးဇင်းတို့အဘိဓမ္မာသင်တန်းမှာဆိုဒုတိယချင်းကြရင်သိရတာပေါ့ဟုတ်ပြီဗြဟ္မာပြည်မှာတဝင်းဝင်းဝက်ဆက်ချင်းမှာတရှုပ်ရှုပ်ဆိုတဲ့ဇာတ်လည်းရှိတယ်လောကမှာဗြဟ္မာကြီးတွေတည်ပြီးရင်ဦးဇင်းတို့ဘဝတွေခြားကခြားကတလိษံတွေပြန်ဖြစ်နိုင်တယ်ငရဲဘုံတွေတို့လည်းပဲပြန်ပြီးတော့ရောက်နိုင်တယ်ငရဲလေးဆန်ပြိတ်တာအတူတကယ်ဘုံတွေကိုပြန်ပြီးတော့သွားနိုင်ကြသေးတာရှက်ခွာသွားပြန်ပြီးတော့ရောက်နိုင်ကြသေးတာပဲနော်ဒါကြောင့်မိလျော့နေတဲ့မိလျော့နေတဲ့ပုံကိုယ်ဒီအတွက်အပယ်လေးပုံကဘာနဲ့တူတယ်လဲမိမိတို့ရဲ့ကိုယ်ပိုင်အိမ်ကြီးနဲ့တူတယ်ကိုယ်ပိုင်အိမ်နဲ့တူတယ်မှန်ရဲ့လားမှန်တယ်မှန်ပါတယ်အဲအပယ်လေးပုံကကိုယ်ပိုင်အိမ်ဒါကြောင့်ကိုကင်းတရားနာမယ်ပေးတာမပြန်ပါနဲ့ဆိုတာဘယ်ကုန်မပြန်တာလဲကိုယ်အိမ်ကိုမပြန်ခိုင်းတာနော်မပြန်နဲ့ဆိုတာဘယ်ကိုမပြန်ခိုင်းတာတော့ကိုအိမ်ကကိုအိမ်နာပါဗျာအဲကိုအိမ်ကိုမပြန်ခိုင်းတာကိုအိမ်ဆိုတာကဘာကိုပြောတာတော့
မိမိတို့နေတိုင်းနေတဲ့အိမ်ကိုပြောတာဟုတ်ရဲ့လားဟုတ်ပါဘူးမဟုတ်ဘူးမိမိတို့ရဲ့နေတိုင်းနဲ့အိမ်ကိုပြောတာမဟုတ်ဘူးအပယ်လေးပုံတဲ့အပယ်လေးပုံကမိမိတို့ရဲ့ကိုယ်ပိုင်အိမ်ကြီးနဲ့တူတယ်နော်ကိုယ်ပိုင်အိမ်ကြီးနဲ့တူတယ်တကြောင်အဲ့ဒီကိုယ်ပိုင်အိမ်နဲ့တူတယ်အပယ်လေးပုံကိုမပြန်ကြပါနဲ့မှန်ရဲ့လားနော်အဲ့ဒီရှင်ကိုကိုကိုချစ်တယ်ဆိုရင်မပြန်ခိုင်းတာမချစ်ဘူးဆိုရင်တော့သွားကြရအောင်ပါပဲကိုကိုကိုချစ်တယ်ဆိုရင်အပယ်လေးပုံကိုမပြန်နဲ့ဟုတ်ပြီဖျားအပယ်လေးပုံကိုမပြန်ခြင်းဘူးဘယ်ပြန်ခြင်းမလဲငေးရင်ကောင်းတဲ့ဘုံဌာနလားမကောင်းတဲ့ဘုံဌာနလားကောင်းတဲ့ဘုံလိမ့်ဆန်ပညာအတူတကယ်ကောင်းတဲ့ဘုံဌာနတကူမှမပါဘူးမကောင်းတဲ့ဘုံဌာနကြီးပဲဘယ်သူမှမပြန်ခြင်းကြဘူးဟုတ်တယ်မလားငေးရင်တလိမ့်ဆန်ပြည့်တာအတူတကယ်ဘယ်သူသွားခြင်းတော့သွားကျင်ပါဘူးဘာလို့မှမသွားကျင်ကြဘူးမကောင်းတဲ့ပုံဌာနတွေမသွားကျင်ကြဘူးနော်ဒါဆိုရင်မသွားရအောင်တပည့်တော်တို့မပြန်ရအောင်ဘယ်လိုလုပ်ရမလဲအဒါနင်းစင်ပိယံစင်ညာရခိယာနံသူရခိတံတိဏံဟိညဒရံယာမံပတိဇဂိယပန္တိတောအဒါနံဘဝဖံကာတန်တယာကငါဟုဆွဲဆိုမိမိကိုယ်ကိုပြန်အရင်စစ်လည်းရင်ပြင်မမြင်ဖို့နှင်းစင်မမုံအခြေခင်ဆုံးဟူ၍စေစင်ညာခါခါရာရာဝဲစာနာထောက်တတ်အကေ၍နားလေညာဧဝံတတိကိုကိုသာလည်းရင်အကင်းမင်းဆုံးအခြေဆုံးဟူလုံးလုံးကွဲပြားနားလေညာသည်ရှိသောနန္အဒါနံခုလဲကိုကိုနောင်ကိုကိုဟူသူကလို့သိရှိထိုမိမိကိုကိုသူရဂိတံတရားအကြောင်းရာမဆောင်ပါပဲကောင်းစွာမပြတ်ဆောင်းရှောင်းအပ်သည်မိလောက်အောင်ရဂိယတတိတရားကောင်းစွာထား၍မမဘုံသည်ဆောင်းရှောင်းအပ်လျာ၏ပဏိတော်ဖြေသမ ्या အသည်ပြုသမ ्या အသည်ဖြေသမ ्या အဟောင်းမကောင်းလဲငါကောင်းလဲငါဟုကောင်းစွာမြင်သည့်ပညာရှိသည်တိဏံ25နှစ်တင်အောင်ဆင်း၍3ရက်ပိုင်းချအရွယ်3မတို့တွင်အညာဒရံယာမံရုပ်စွာအဆုံးနောက်ပေဆုံးဟုခေါ်ထုံးအရာပစ္စည်းမအရွယ်ကိုပတိဇဂိယအပြစ်မနောဆင်းလုံးချောအောင်စေကြောတုတ်တင်ရာဤဤသောဘဂဝါရွှေဘုံတော်သခင်ဘုရားရှင်ကိုရောမြတ်ကြီးသည်အဝဇံကရုဏာရှိထမေတ္တာအဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတတည်းသာဓုမြတ်စွာဘုရားကမိမိကိုယ်ကိုချစ်တယ်ဆိုရင်တဲ့ဘလို့ချစ်ရမှာလဲဘလို့အချစ်စစ်တွေနဲ့ဖြစ်အောင်ပြုလုပ်ရမှာလဲဆိုရင်အဒါနင်းစေပိယံဇင်ညာအဒါနံဘဝဖန်ကသံတရာကငါဟုဆွဲဆိုမိမိကိုယ်ကိုဝိယံအရင်စစ်လည်းရင်ပြင်မမြင်ဖို့နှင်းစင်မမုံအချစ်ခင်ဆုံးဟူ၍စေစင်ညာအခါကရာရာဝေစာနာထောက်တာအကေ၍နားလေညာအံအေးတဲ့မင်းတို့တွေကိုတကယ်ချစ်ကြတယ်ဆိုရင်တဲ့သူရဂိတံတရားကြောင့်ရမဆောင်ပါပဲကောင်းစွာမပြတ်ဆောင်းရှောင်းအပ်သည်မိလောက်အောင်သူရဂိတံအဘယ်လေးပုံတို့မကြရအောင်ရခိယတတိတရားလက်ကင်ဓာကဆောင်းရှောင်းရာဤတဲ့နော်ကိုတကယ်ချစ်တယ်ဆိုလို့ရှိရင်အပင်မကြောက်အောင်ဆောင်းရှောင်းပါတဲ့ဘယ်လိုအပင်မကြောက်အောင်ဆောင်းရှောက်ရမလဲလူစင်တို့တွေအပင်မကြောက်ဖို့ရန်အတွက်နီလန်းဒီအများကြီးရှိတယ်ဒါနာနီလန်းရှိတယ်သီလနီလန်းရှိတယ်ဘာဝနာနီလန်းဒီမရှိကြဘူးလားဟမ်ဘာဝနာနီလန်းဒီရှိကြတာပဲအဲ့ဒီခုနပြောတဲ့ကောသလဘယင်ကြီးနဲ့ပဲကြည့်ကြည့်ကောသလဘယင်ကြီးကလည်းပဲတဏိကာလမှာသူကကိုချစ်တယ်ဆိုရင်ဘယ်လိုလုပ်ရမလဲလို့စဉ်းစားပြီးတော့အကြံဖြစ်တယ်ကိုချစ်တယ်ဆိုရင်တဲ့နော်ဘယင်ကောသလကတနေ့မှာအကြံဖြစ်တာကိုချစ်တယ်ဆိုလို့ရှိရင်ကိုချစ်တကယ်ချစ်တာကဘယ်လိုလဲခန္ဓာကိုယ်နဲ့မကောင်းတဲ့အလုပ်တွေကိုမလုပ်ဘူးနှုတ်နဲ့မကောင်းတဲ့အပြောအဆိုတွေကိုမပြောဆိုဘူးစိတ်နဲ့မကောင်းတာတွေကို
မကြံတွေးဘူးဆိုရင်တဲ့အဲ့ဒါကိုကိုကိုချစ်တာပဲလို့ကောသလကဒီလိုကြံတာအဲ့ဒါနဲ့မြတ်စွာဘုရားတန်သွားပြီးတော့ရှောက်ထားတဲ့သူကြံဖြစ်တဲ့အကြောင်းမလားပါဘုန်းတော်ကြီးတော်မူတော့မြတ်စွာဘုရားဘုရားတပည့်တော်ဒီလိုမျိုးပဲအကြံဖြစ်တယ်ဘုရားကိုကိုကိုချစ်တယ်ဆိုတာဘယ်လိုချစ်တာလဲနော်ခန္ဓာကိုယ်နဲ့မကောင်းတဲ့မှုတွေကိုမပြုဘူးနှုတ်နဲ့မကောင်းတာတွေကိုမပြောဆိုဘူးစိတ်နဲ့မကောင်းတာတွေကိုမကြံတွေးခြင်းဒီဒါကိုကိုကိုချစ်တယ်ချစ်တာဆိုတာချစ်တယ်လို့တပည့်တော်အကြံဖြစ်ပါတယ်ဘုရားဒီအံမျိုးကမှန်သလားလို့မြတ်စွာဘုရားကိုရှောက်ကြတဲ့အခါမြတ်စွာဘုရားကဘယင်မင်းကြီးမင်းပြောတဲ့ကိုကူကိုချစ်တယ်ဆိုတာမှန်ပါတယ်တဲ့နော်မကောင်းတဲ့ကာယဒုစရိုက်မှုတွေခန္ဓာကိုယ်နဲ့မကောင်းတာတွေကိုမပြုဘူးနှောက်နဲ့မကောင်းတာတွေကိုမပြောဆိုဘူးစိတ်နဲ့မကောင်းတာတွေကိုမကြံတွေးခြင်းဒီပင်လေကိုကူကိုချစ်ခြင်းပဲတဲ့အဲ့ဒီလိုပြုလုပ်နေတဲ့ပုံကိုယ်တွေကကိုကူကိုစောက်ရှောက်ပြီးသားလဲမရောက်ဘူးလားနော်ဘယ်ကနေစောက်ရှောက်တာလဲအပင်မကြောက်အောင်စောက်ရှောက်တာခန္ဓာကိုယ်ကာယဒုကာယသူစရိုက်လို့ခေါ်တဲ့ကိုယ်ရဲ့ကိုယ်နဲ့ကောင်းတဲ့အခြင်းတွေကိုပြုလုပ်နေမယ်စိတ်နဲ့ကောင်းတာတွေကိုကြံတွင်းနေမယ်နှုတ်ကနေပြီးတော့ကောင်းတာတွေကိုပြောဆိုနေမယ်ဆိုရင်အဲ့ဒီအမှုလုပ်ငန်းတွေဒီကောင်းတဲ့အမှုလုပ်ငန်းလားမကောင်းတဲ့အမှုလုပ်ငန်းလားဟမ်ကောင်းတဲ့အမှုလုပ်ငန်းတချို့အတန်ဖွင့်လို့ရပါတယ်ဒါလည်းဖြေကြအောင်နော်ကောင်းတဲ့အမှုလုပ်ငန်းတွေကောင်းတဲ့အမှုလုပ်ငန်းတွေပြုလုပ်ပြီဆိုလို့ရှိရင်ကောင်းတဲ့ဘုံဘဝသွားမှာလားမကောင်းတဲ့ဘုံဘဝကိုသွားရမှာလားကောင်းတဲ့ဘုံဘဝကိုသွားရမှာပါဗျာအဲကောင်းတဲ့ဘုံဘဝကိုသွားရမှာပေါ့ဒါဆိုလို့ရှိရင်အပယ်လေးပုံကနေပြီးတော့စောက်လျှောက်ပြီးသားမဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲအပယ်လေးပုံကနေပြီးတော့လည်းပဲကိုကိုကိုစောက်လျှောက်ပြီးသားဖြစ်သွားတယ်နော်မြတ်စွာဘုရားကကိုကိုကိုချစ်တယ်ဆိုရင်စောက်လျှောက်ပါတဲ့တတိတရားလေးလက်ကင်ထားပြီးတော့စောက်လျှောက်ခိုင်းတယ်ဝိဇ္ဇနတို့ရဲ့လောကမှာအရွယ်၃ပါးเนาะအခုခေတ်ဆိုလို့ရှင်ခေတ်ကာလအနည်းနဲ့ဆိုရင်လူတို့ရဲ့တက်တန်းက85နှစ်ပေါ့ပြန်ပြအားဖြင့်เนาะပထမအရွယ်မှာလည်းပဲเนาะကောင်းတဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်ပြီးတော့စောင့်ရှောက်ထားရမယ်เนาะဒုတိယအရွယ်မှာလည်းပဲစောင့်ရှောက်ထားရမယ်တတိယအရွယ်မှာလည်းပဲဝိဇ္ဇနတို့တွေကောင်းတဲ့လုပ်ငန်းတွေကိုလုပ်ပြီးတော့စောင့်ရှောက်ထားရမယ်မိမိရဲ့ခန္ဓာကိုယ်ကိုအပယ်၄ပါးတို့မကြရအောင်နော်အပယ်လေးပါးတို့ကြာရောက်ပြီးတော့မသွားရအောင်ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကိုစောက်ရှောက်ထားရမယ်ပေါ့အဲ့ဒီလိုစောက်ရှောက်မှဒါလင်ကိုယ့်ကိုယ်ကိုချစ်တာစစ်တာတဲ့နော်ဒါနာမှုတွေပြုလုပ်မယ်သီလတွေစောက်တည်မယ်ဘာဝနာမှုတွေအားတဲ့အချိန်တိုင်းအချိန်တိုင်းမှာအချိန်ရတဲ့အခါတိုင်းခါတိုင်းမှာပြုလုပ်နေဘူးမလိုအပ်ဘူးလားလိုအပ်ပါတယ်ခင်ဗျာနော်အဲ့ဒီလိုဒါနာသီလဘာဝနာကုသိုလ်ကောင်းမှုတွေကိုပြုလုပ်နေမယ်တနည်းအားဖြင့်ပြောမယ်ဆိုရင်ကိုယ်နဲ့ကောင်းတာတွေကိုပြုလုပ်နေမယ်နှုတ်နဲ့ကောင်းတာတွေကိုပြောဆိုနေမယ်စိတ်နဲ့ကောင်းတာတွေကိုကြံတွင်းနေမယ်ဆိုရင်အဲ့ဒီဟာအဲ့ဒီပုံကိုဒီကိုယ့်ကိုယ်ကိုချစ်နေတာပဲမှန်ရဲ့လားမှန်ပါတယ်ခင်ဗျာကိုယ့်ကိုယ်ကိုချစ်နေတာပဲနော်နောက်ဆုံးအနေနဲ့တင်နံအညဒရံယာမံပဋိဇက်ကေယပန္တိတောဘဝတစ်ခုလုံးမှာဥဒိနုတ္တရိခန္ဓာကိုယ်ကိုအဲမိမိကိုယ်ကိုမဆောက်ရှောက်နိုင်ဘူးတနည်းအားဖြင့်ပြောမယ်ဆိုရင်ကုသိုလ်ကောင်းမှုတွေကိုဘဝတစ်ခုလုံးမပြုတ်လုံနိုင်မှုဆိုရင်ဗန္ဒီတော်ဖြစ်သည်။အတိပြုသည်။အတိဖြစ်သည်။အဟောင်းမကောင်းလဲငါကောင်းလဲငါဟုကောင်းစွာမြင်သည့်ပညာရှိသည်ဒိဏ25နှစ်အသင့်အောင်ဆင်း၍သုံးရေပိုင်းချအရွယ်သုံးပါးတို့အတွင်အညာတရယာမံရုပ်စွာအစုံနောက်ပေဆုံးဟုခေါ်တွန်းရပစ္စည်းမအရွယ်ကိုပဋိဇဂေယအပြည့်မနောစင်လုံးချောအောင်စေကြောတုတ်တရားဤနော်ဥဇိနုဒတိကခန္ဓာဘဝတတ္တတာဘဝတစ်လျှောက်လုံးကုသိုလ်ကောင်းမှုတွေကိုမပြုလုပ်နိုင်ဘူးဆိုရင်တဲ့နော်ဥဇိနု85နှစ်ဆိုတဲ့တတ်တန်းကိုသုံးပုံပုံလေးပါတဲ့ပထမအရွယ်25နှစ်အတွင်းမှာကုသိုလ်ကောင်းမှုတွေကိုပြုလုပ်ရမယ်အကယ်လို့ပထမအရွယ်25နှစ်မှာပညာရေးရှာတယ်နော်ပညာရေးတွေခြားသောအရေးတွေနဲ့ဥဒိနုတို့တွေဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုဂရုတက်ဆိုင်နဲ့မပြုလုပ်နိုင်ခဲ့ဘူးဆိုရင်ဒုတိယ26နှစ်ကနေပြီးတော့250အတွင်းဆိုတဲ့ဒုတိယအရွယ်မှာကုသိုလ်ကောင်းမှုတွေကိုပြုလုပ်ပါမြတ်စွာဘုရားကနော်အဲ့ဒီလိုမျိုးပထမအရွယ်မှာလည်းပဲအပညာတွေသင်ရလို့ဟောတပည့်တော်တို့ကုသိုလ်ကောင်းမှုတွေကို
များကြီးမပြုတ်လုံနိုင်ဘူးအချိန်ပေးကမပြုတ်လုံနိုင်ဘူးဒုတိယရွယ်မှာလည်းပဲတာရည်သမီးရည်စီးပွားရည်ကြီးပွားရည်တွေနဲ့တပည့်တော်တို့ကုသိုလ်ကောင်းမှုတွေကိုစူးစမ်းအားထုတ်မပြုတ်လုံနိုင်ဘူးဆိုရင်တော့နောက်ဆုံး50တနှစ်ကနေပြီးတော့85နှစ်ထိတနည်းအားဖြင့်ပြောမယ်ဆိုရင်နောက်ဆုံးအရွယ်မှာကိုရှင်တို့တွေစူးစမ်းကိုစူးစမ်းရတော့မယ်ကုသိုလ်ကောင်းမှုတွေကိုပြုဖို့ရန်အတွက်ပြုတ်ကိုပြရတော့မယ်။ဘာဖြစ်လို့လဲ။ကိုဘက်ကနီးနေပြီ။ဟုတ်တယ်မလား။ဒုတိယအရွယ်တတိယအရွယ်ရောက်လာပြီဆိုတော့နီးလာပြီလေ။ဘာနဲ့နီးလာတာတော့။သင်မင်းနဲ့နီးလာတာ။အဲသင်မင်းနဲ့နီးလာပြီ။သင်မင်းနဲ့နီးလာပြီ။နော်။သင်မင်းနဲ့နီးလာပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုမျိုးအရွယ်မှာတော့တတိယအရွယ်မှာတော့မပြည့်မနေကိုစူးစမ်းအားထုတ်ကြတော့တဲ့။တာကဦးဇင်းတို့တွေတတ်တန်းကို85နီးနဲ့တွက်ပြီးတော့နော်။ပြုတဲ့ပြုထိုက်တယ်လို့အရွယ်၃ပါးနဲ့တွက်ပြီးတော့ပြောလိုက်တာဒါပေမဲ့ဦးဇင်းတို့တွေလောကမှာအရွယ်၃ပါးပြည့်အောင်နေပြီးမှတည်တဲ့ပုံကိုယ်တွေရှိကြတယ်လို့ငငယ်ရွယ်ရွယ်နဲ့လည်းပဲတည်သွားတဲ့ပုံကိုယ်တွေရှိကြဘူးလားရှိပါရဲ့ဗျာအရှိတာဗောနော်25နှစ်အတွင်းမှာတည်တဲ့ပုံကိုယ်တွေလည်းပဲတဖုတ်ဖုတ်နော်20ဒုတိယအရွယ်50အတွင်းမှာလည်းပဲတည်သွားတဲ့ပုံကိုယ်တွေလည်းပဲတပြုံယုံပဲအမျိုးမျိုးပုံပုံတည်နေရတဲ့တည်ကြပြင်းနေကြရတယ်ပဲအသက်တန်းကအမြဲတမ်းမရှိဘူးเนาะဒါကြောင့်အရွယ်၃ပါးလုံးမှာတည်နိုင်တဲ့အခါကျတော့ဦးဇင်းတို့တွေသတိတရားထားပြီးတော့အရွယ်၃ပါးလုံးမှာလက်ရှိအချိန်မှာကုသိုလ်ကောင်းမှုတွေကိုစူးစမ်းအားထုတ်ပြုလုပ်ဖို့မတင်ဘူးလားတင်ပါရဲ့ခင်ဗျအဲစူးစမ်းအားထုတ်ပြုလုပ်ကြပါเนาะအဲ့ဒီလိုမျိုးစူးစမ်းအားထုတ်ဒါနကုသိုလ်တွေသီလကုသိုလ်တွေဘာဝနာကုသိုလ်တွေကိုစူးစမ်းအားထုတ်ပြုလုပ်တယ်ဆိုရင်မိမိကိုယ်ကိုတကယ်ချစ်တာပါเนาะမိမိကိုယ်ကိုတကယ်ချစ်တာပါအဲ့ဒီလိုမျိုးဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုပြုလုပ်အားထုတ်နေတဲ့တဏှာပြပါမယ်ဆိုရင်ကိုနဲ့မကောင်းတာတွေကိုမလုပ်ဘဲနဲ့ကောင်းတာတွေကိုလုပ်မယ်နှုတ်နဲ့မကောင်းတာတွေကိုမပြောဆိုဘဲနဲ့ချိုးသာတဲ့စကားတွေကိုပြောဆိုမယ်စိတ်နဲ့မကောင်းတာတွေကိုမကြံစီဘဲနဲ့ကောင်းတာတွေကိုပဲကြံစီခြင်းဆိုတဲ့ဒီအမှုလုပ်ငန်းတွေကိုပြုလုပ်တဲ့ပုဂ္ဂိုလ်ကအပေတို့ပြန်ရမှာလားမပြန်ရမှာလားမပြန်ရမှာပါဗျာအပေတို့မပြန်ရပြန်စရာအကြောင်းမရှိတော့ဘူးအဲ့ဒီလိုမှမဟုတ်ဘဲနဲ့တဘွားတလုံးတဘွားလုံးမကောင်းတဲ့ဒုစရိုက်အာကုသို့အမှုတွေကြီးပဲပြုနေမယ်နော်ကိုယ်နဲ့လည်းပဲမကောင်းတာတွေကိုပြုတယ်နှုတ်နဲ့လည်းပဲမကောင်းတာတွေကိုပြောဆိုတယ်စိတ်နဲ့လည်းပဲမကောင်းတာတွေကိုကြံတွေးနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ကကောင်းတဲ့ဘုံဘဝကိုသွားမှာလားမကောင်းတဲ့ဘုံဘဝကိုသွားရမှာလားမကောင်းတဲ့ဘုံဘဝကိုသွားရမှာအဲမကောင်းတဲ့ဘုံဘဝကိုသွားကြရမယ်မိမိအိမ်ကိုပြန်ရမယ်အပယ်လေးပုံဆိုတဲ့မကောင်းတဲ့ဘုံဘဝကိုပြန်ပြီးတော့သွားကြရမယ်နော်အပယ်လေးပုံဆိုတဲ့မိမိအိမ်ကိုပြန်ပြီးတော့သွားကြရမယ်ဒါဆိုလို့ရှိရင်ဦးဇင်းတို့တို့တကယ်ချစ်တယ်ဆိုရင်မိမိကိုယ်ကိုမိမိတကယ်ချစ်တယ်ဆိုရင်ဘယ်ကိုမပြန်ရအောင်ကြိုးစားရမှာလဲအပယ်လေးပုံမပြန်အောင်ကြိုးစားရမှာပါခင်ဗျာအပယ်လေးပုံကိုမပြန်ရအောင်ကြိုးစားရမယ်အပယ်လေးပုံမပြန်ရအောင်ဒါနာသီလဘာဝနာကုသိုလ်ကောင်းမှုတွေကိုစူးစမ်းအားထုတ်ပြုလုပ်ရမယ်အဲ့ဒီလိုပြုလုပ်မှသာလေရင်အပယ်လေးပုံတို့မပြန်ရမှာမှန်ရဲ့လားမှန်ပါဗျာဒါဆိုရင်ဦးဇင်းဒီနေ့ပြီးထားတဲ့တရားကောင်းစဉ်ရဲ့နာမည်ကချစ်တယ်ဆိုရင်မပြန်ပါနဲ့ပါဗျာဒါချစ်တယ်ဆိုရင်မပြန်ပါနဲ့ချစ်တယ်ဆိုရင်ဘသူကိုချစ်တယ်ဆိုရင်လဲမိမိကိုကိုချစ်တယ်ဆိုရင်အာမိမိကိုကိုချစ်တယ်ဆိုရင်တော့ချစ်တယ်ဆိုရင်လည်းချစ်တယ်ဆိုရင်မပြန်ပါနဲ့ဆိုတော့တမျိုးလေးဖြစ်နေဦးမယ်နော်အဲချစ်တယ်ဆိုရင်ဘသူကိုချစ်တယ်ဆိုရင်လည်းဒီကြလဲမှတ်သွားအောင်ကိုချစ်တယ်ဆိုရင်မပြန်ပါနဲ့ဘယ်ကိုမပြန်ရမှာလဲအပယ်ဘုံအပယ်လေးဘုံကိုမပြန်ပါနဲ့လို့ပြောတာပါဗျာအပယ်လေးဘုံကိုမပြန်ပါနဲ့အပယ်လေးဘုံကိုမပြန်ပါနဲ့ဆိုတော့နော်မပြန်ပါနဲ့ဆိုတော့ဒီတိုင်းနေလို့မပြန်လို့မပြန်မနေနေလို့မရဘူးပြုတ်လို့ပြီးတော့ဩအပင်လေးပုံကနေပြီးတော့လွတ်အောင်ကြိုးစားရမယ်နော်အပင်လေးပုံကမပြန်တာအရှင်မြတ်တပည့်တော်ဒီဘဝကတည်ပြီးတော့နတ်ပြည်ကိုသွားရအောင်နောက်ဘဝမှာနတ်ပြည်ကိုသွားရင်မပြန်တော့ဘူးဒါဆိုရင်တော့မှန်တယ်ဒီဘဝအတွက်ဦးဇင်းတို့တွေအပင်မပြန်ဘူးပေါ့ဒါပေမဲ့နတ်ပြည်ကလည်းအပင်ကနေပြီးတော့အပင်မကြောက်ရောက်နိုင်ဖို့ရန်အတွက်မရသေးဘူးနတ်သားတွေနတ်သမီးတွေတည်ပြီးလည်းပဲအပင်ကိုကြောက်ရောက်နိုင်သေးတယ်နော်မြမကြီးတွေတည်ပြီးလည်းအပေကိုကြာရောက်နိုင်ကြသေးတယ်ဘဝတန်ត្រာမှာကျင်လည်ရအောင်မယ်ဆိုရင်ပေါ့ဒါကြောင့်နတ်ဘဝလည်းအပေကမလွတ်သေးဘူးမြမဘဝလည်းအပေကမလွတ်သေးဘူးเนา
အပင်ကနေလုံးဝလွတ်အောင်ဆိုလို့ရှိရင်တော့အရိယာဖြစ်အောင်ကြိုးစားမှတဆင်းတဆင်းဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေတဆင်းတဆင်းနဲ့ပြုလုပ်ပြီးတော့သောတာပန်သောတာပတ္တိမသောတာပတ္တိဖို့ဉာဏ်တို့ရောက်ရင်တော့ဦးဇင်းတို့တွေအပေကြပါဦးမလားကြတော့ပါဘူးအဲအပေမကြရောက်နိုင်တော့ဘူးနော်အပေမကြရောက်နိုင်တော့မိမိတို့ရဲ့အိမ်နဲ့တူတဲ့အပေလေးပုံကြီးကိုပြန်စရာမလိုတော့ဘူးဒါကြောင့်ယနေ့ပေးထားတဲ့တရားကောင်းစဉ်နဲ့လျော်ညီစွာပဲဦးဇင်းတို့တွေနော်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုပြုလုပ်ဝိပဿနာဘာဝနာတွေကိုပါအားထုတ်ပြီးတော့အပယ်လေးဘုံဆိုတဲ့မိမိရဲ့အိမ်ကိုလုံးဝမပြန်ကြရအောင်ကြိုးစားရမယ်မှန်ရဲ့လားမှန်ပါဗျာအဲဒါဆိုရင်တကယ်ချစ်ချစ်တယ်ဆိုရင်မပြန်ပါမိမိကိုယ်ကိုချစ်တယ်ဆိုရင်အပယ်လေးဘုံကိုမပြန်ပါနဲ့နော်မမပြန်ဘူးလို့ပြောရုံနဲ့ရပါမလားမရပါဘူးခင်ဗျာမရဘူးဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုကြိုးစားအားထုတ်ကြမယ်။နောက်ဝိပဿနာဉာဏ်ဉာဏ်တန်လို့မတရားဖို့တရားတွေရရှိသွားပြီဆိုရင်အပယ်လေးဘုံသွားစီရမလိုတော့ဘူးမိမိတို့ရဲ့အိမ်ကိုပြန်စီရမလိုတော့ပါဘူးမှန်ရဲ့လားမှန်ပါတယ်ခင်ဗျာဟုတ်ပြီဒါဆိုလို့ချင်းဦးဇင်းတို့ရဲ့ပေးထားတဲ့တရားကောင်းခြင်းကိုလည်းပဲနားလေသဘောပေါက်ပြီလားနားလေပါခင်ဗျာနားလေအောင်လေကောင်းခြင်းလေးကိုပဲအရင်ဆုံးနားလေအောင်ရှင်းကြအောင်နော်ချစ်တယ်ဆိုရင်မပြန်ပါနဲ့เนาะဘယ်ကိုချင်းဘသူကိုချင်းဘယ်ကိုမပြန်ရမှာလဲလို့ထင်နေကြအောင်ပဲเนาะကိုကိုကိုချစ်တယ်ဆိုရင်မပြန်ပါနဲ့ဆိုတဲ့ဓမ္မကတာဒီမှာပဲဏိဂုံကပတ်အဆုံးတက်ပါပြီเนาะဥစဉ်တို့တင်ညာကာလမှာနှစ်ဦးနှစ်ခါနှစ်ဆန်းကာလမှာအလုံးစုံသောပုဂ္ဂိုလ်တတ္တဝါတွေမိမိကိုကိုချစ်နိုင်ကြပါစီမိမိကိုကိုချစ်တဲ့အားလျော်စွာလေးပဲเนาะချစ်ကြသည့်အလျောက်ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေကိုကျိုးစားအတုပြုလုပ်ပြီးကမိမိတို့ရဲ့အိမ်ကြီးနဲ့တူတဲ့ကိုပိုင်အိမ်ကြီးနဲ့တူတဲ့အပယ်လေးပုံတို့မကြမရောက်ဘဲနဲ့ကောင်းတဲ့သူပ္ပိဘုံဘဝဘုံဌာနတွေမှာခံစားဆန်းစားကြပါစေ။နောက်ဆုံးအနေတရိယာမအရိယာဖိုးတွေကိုရရှိကအပယ်လေးပုံဆိုတဲ့မိမိရဲ့အိမ်တကားဝကြီးကိုအိမ်တကားရဲ့တော့ကိုအမြဲခတ်နိုင်ကနိဗ္ဗာန်သို့ဝင်ဆန်းနိုင်ကြပါစေဆိုပြီးတော့ဆန္ဒပြုရင်းဒီနေ့တရားဒီမှာပဲဏိဂုံးကပတ်ဆုံးတက်ပါပြီ။သင်္ကန္တသမယေတန္တအညမိညာပမောဒိတာဓမ္မောတကိနာသင်္ဇန်တုဒောဝန္တုပါပကိမလေ။သင်္ကန္တသမယေတကရေယံတဏိညောင်းလုံးမို့နေတိယသို့ပြောင်းရွှေ့လာရာသင်္ကန္အခါ၌သင်္ကန္တသမယေ1383ခုနှစ်လို့ခေါ်တဲ့နေဟောင်းမှာ1384ခုနှစ်လို့ခေါ်တဲ့နှစ်သစ်တို့ပြောင်းရွှေ့လာရခုလိုတင်းညာခါကာလတမယ၌တန္တာတတိတံပစဉ်ညာနေရှင်၍အမြင်လျော်တောင်းသင်သူတော်ကောင်းပေါင်းတို့သည်အညာမိညာချစ်တရင်မေတ္တာနှင်း၍မကိမရှင်အချင်းချင်းဗမောဒီတာပီတိလယံဖောက်ခမ်းမချောက်ပဲဝမ်းမြောက်ဝမ်းသာရှိကြကုန်သည်ဖြစ်၍ဓမ္မောတကိနာလိင်ပြမဆူချိုးချိုးမွေ့မွေ့တရားတော်ဒီတော်ရည်ဖြင့်တိန်ဇန်တုမပြဆရံတတမလို့မို့ပဖြန်သွန်းလောင်းနိုင်ကြပါစေကုန်တည်းဘာဘကိမလင်းနောင်ကနောင်ဖြစ်နောင်နေနောက်လာနောင်ဒီကလင်းစား၍စွန်ညိညစ်ထေးမိသည်မြာမိပြေပေအာဟုတို့ညစ်ကြီးတို့ကိုကောဝန္တုကုသိုလ်ရေအေးရေအမွေဖြစ်မနှွေမနှီးပျော်ပျော်အသွေးပေါ်အောင်စေလျော်တုတ်တင်နိုင်ကြပါစေဂုံတတိသာဓုသာဓုသာဓုဘော